Namo tassa bhagavato sikkhuttyadu. Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Aham bandhi. Yama, Yudhi Yambi, Tati Yambi, Ahambandi, Idarani Nataha, Insati Lam, Amadi Yama, Akamadi Natambandita. วิริมาเตนะ2024 ปีมาชลา 10 เยนี้ 24 ยามนี้อภิเษกเนาะเป็นหามีสละติมาเมเป็นหานี้ได้ยินจะไม่ต้องมาดูองค์ละเออตะนี้ก้าวขึ้นเนี่ยเนาะอุหมองในตะเมตะตะลาลอกกะปวยลงชาและแต่ 多安心你大尊呢，就在我们家个母亲啊，都母亲、兄弟、姑姑、弟妹，对不？没有，他家没米搞的。哎呦，等下把咱那再来办。哎，你的母亲要的，母亲离的，等你没离，拿来做了吧？啊，你不离谁在谁啊？你不做，你不。 สันนาดิบดิเสกาดิบดิวิริยาดิบดิอุหิมันตาดิบดิเอริอดิบดิลีวาตบาวาตะเยมาอันตะเรบาอนาวเสชิชิบาลุยาอองลาเรอองเมียนอองลุเดเอริโลดิบดิชิซัวอาธานีริมาชิดาตะนี้เปียวเยติเฮ็ดดิมาผิดดาดิบดิยาติเฮ็ดหมอกะบุรุมาผิดเตเนาะเอโลนี่เป็นกระทาที่บารมีเฮ็ดดิเอโล ที่เย่สันดาดิบดิสันดาตัวบาลุตินันมันจะมาเกิดว่าจริงเนี่ยสันดาสันดาตัวเราใส่ได้สิ่งที่เดียวสิ่งเดียวเนาะแต่จริงไหมบุญหลวงพยายามจะรู้อะไรสันดาเป็นสิ่งที่เทพป่ะบางทีสิ่งที่ชาวบ้านเรียกอะไรมาละวิเดอุตระดิมักกะวิริยาปิติสันดาเราสู้เอริสันดาเรียกดิบดิสันดาสิ่งที่เดียวอุ้งสองบิวที่เนี่ยท่านนะ ตรงนี้เช่นนี้สิ่งที่กูมาหมดทีไหมเนาะสันดาหรือว่าวิริยะวิริยะเลยดีบิดเดอร์วิริยะเลยแบบนั้นเป็นสิ่งที่ที่มาปาร์เลยวิเดอุจาระดีมาวค่าพี่เราวิริยะอันนี้วิริยะสิ่งที่เรียกดีบิดเดอร์เนี่ยนะป้าหน้าเรื่องว่าสิกาสิกาดีบิดเดอร์สิกาเราอเมียพี่นี่ละเลยพี่นี่เลยสิกาดีบิดเดอร์ตัวเราอันนี้สิกา ด้วยอาหิโตมอริมาเดเชนเนสิกาเราไม่เชื่อดีเฮสิตีมาตาเรวาลุดีบิดาปาเรนาวิโรวิมันตาวิมันตาตัวเราเปียญญาญาเปียญญาญาเปียญญาอายามาเรวาลุดีบิดาเดเรเนาะอาจารย์เปียญญามาสันนาดีบิดาดีพิเศษสิกาดีบิดาดีพิเศษวิริยาดีบิดาดีพิเศษโอ้ยมาเปียมาเกิด โมเรลีเรมาโหล่ะมาเปียมาเกิดเป็นนั่นเด็ดอะดิบดีเจ้าอดิบดีไม่ได้พูดสวยบ่าวเว้นว่ามาเลยโมหะริโกติสาริเปลี่ยนดิถูกกันเลยเฮาล่ะโมอยู่เลยนะโมอยู่มาเลยนาเลยบ่าวเนี่ยจองยาดิโซโมสุบาเลยเว้ยสุบีรอล่ะมาตวาเว้ยเนี่ยมาลาเว้ยเนี่ยไอ้ดูมีรากะบาลูโกติสาติมุบีโมหะริ ဟုတ်လားဝိဇ္ဇာတွေကြောင့်ပူသွားရင်ဒီပြီမတတ်နိုင်ပါတဲ့เนาะအေးဒါကြောင့်ဒီနေ့ဒီအဓိပတိတတ်တဲ့စိတ်ဖြင့်ကြည်ကြရတဲ့ပုဂ္ဂိုလ်ကြီးတဲ့เนาะအဲ့တော့သောမနာစိတ်သင်္ဃာနီပြီးခဲ့ပြောခဲ့ပြီเนาะမေဘုလောကုတ္တရာစိတ်သင်္ဃာနီမေဘုစိတ်သင်္ဃာနီကာမဝါဒရသောမနာစိတ်24ပါးနီးပြီးခဲ့တာပြောခဲ့ပြီတဲ့เนาะအဲ့ဒါဒီပြီးတော့နောက်အကုသိုလ်နဲ့အဟိတ္တ
ဖြစ်သွားတယ်ဝါမျက်ယောက်တာကတမျိုးဖြစ်သွားတယ်ဝါမျက်ယောက်တာကတော့မနတ္တဝါမျက်ယောက်တာကဥပေက္ခာဟောတော့မနတ္တဥပေက္ခာကြောင့်စိတ်နှမျိုးွဲသွားတယ်နော်နှမျိုးဖြစ်သွားတယ်တခါအဲ့ဒီနှမျိုးတွေကနေပြီးတော့အဲ့ဒီတော့မနတ္တမှာတချို့ကတော့ညံရှင်တယ်တချို့ကြတော့လည်းညံမပါဘူး
ညာစန္ဒကကံကံကြီးတို့ကိုယုံတယ်ကြိုးရတယ်မယုံဘူးခိုင်းလို့သာလုပ်နေတယ်ဟောသောမနတ္တမှာညာစင်ညာမစစ်က2မျိုးဥပိ္ပခာမှာလည်းညာစင်ညာမစစ်က2မျိုးပေါ့ကြည့်လို့4မျိုးဖြစ်သွားနော်ဟော2မျိုးတည်းကစိတ်ကလေးပြောင်းတော့4မျိုးဘာကြောင့်4မျိုးကွဲသွားလို့သောမနတ္တဥပိ္ပခာကွဲလို့ညာစင်ညာမစစ်နာကွဲလို့ဟုတ်လားအဲ့ဒီ4မျိုးတည်းမှာ2မျိုး2မျိုးတည်းမှာပြည့်ရတယ်သူတို့ဘာမတိုက်တို့မဲ့ကိုကကိုထက်ထက်တန်တန်လုပ်တယ်အတ္တနာရီကပြောရတော့သူတို့ဘာခိုင်းလို့ကိုပါအုံးလို့ပါတော့ခေါ်လို့လုပ်တယ်အတ္တနာရီကအဲ့ဒီ၄မျိုးမှာ၄မျိုးစီ၄မျိုးစီသင်္ခါရက၂မျိုးစီပွဲလိုက်တော့ဘာဖြစ်လဲ၈မျိုးဖြစ်သွားဟောကုသိုလ်စိတ်တစိတ်ကမူလစိတ်ကတော့တစိတ်ခဲပြီသို့တော့အဲ့ဒီလိုဝေဒနာရီကွဲတယ်ဉာဏ်ရှိမရှိနာကွဲသွားတယ်သင်္ခါရကကွဲသွားတဲ့အတွက်ကုသိုလ်စီပထမဖြစ်သွားတယ်ကျပန်းဖြစ်သွားတယ်အဲ့ဒီနည်းပဲတော့စိတ်ကြီးကွဲလဲဆိုတာကသူ့ရဲ့ဟုတ်ရာပြုတဲ့ပုဂ္ဂိုလ်တို့ဘုံကျင့်တဲ့အစဉ်ရတာစိတ်ကြီးကွဲပါလေတဲ့အဲကြောင့်မို့ဒီညာကအဲ့ဒါမဟာကုသိုလ်တော်ကလောဘစိတ်ရှိပါလေဒီတော့ဒီတိုင်းပဲစိတ်တိုင်းစိတ်တိုင်းတောင်းလို့စိတ်ဘောမလို့ကြည့်လို့29ပါအကျဉ်း120တပါးကြည့်တယ်အာလုံးကျိုးလိုက်ရစိတ်ကြီးတပါးလေးပဲဘာတပါးလို့อายุมุติได้สิทธิ์ตบาเลยอาราวณะเนี่ยไอ้อายุติล่ะก็อายุမျိုးๆนี่ตัวรู้สิทธิ์นี่บาโลอยู่ๆဖြစ်ပြီးတော့89อเจเนี่ย20ဖြစ်ပါดิเด้ไอ้ဘောကိုပြန်ရှင်းมาหมดဒီมาတော့โลกุตระကစရှင်းมั้ยเด้โลกุตระเตียรี่ကိုไอ้တို့ပြောมาก้วยเปี่ยวกูตัวหลุดเลยฌานเตียรี่หลุดပါเลยเด้แม้กูสิทธิ์นี่กูตัวหลุดดูฌานเนี่ยอปริญญาก็ก้วยเปี่ยวออกหลุดပါเลยကာမောရသောနာစိတ်ကြီးတော့ဘာလို့လုပ်လို့ဆိုတော့ဝိရတိပိဋိနေရီပိဋိစေဘိကကွဲပြားအောင်လုပ်ပါလေတဲ့နော်ဒါကကောင်းကြီးလေးအဲ့ဒီကောင်းကြီးလေးနံပါတ်1ကြည့်အောင်စိတ်ခုနပြောခဲ့တဲ့အတိုင်းအာရမဏဝိဇာဏနာလက္ခဏာပါဠိသုံးပေါ်လေးအာယုတိတော်မှာစိတ်ကဒီတစ်မျိုးလေးပဲရှိတယ်အဲ့ဒီတစ်မျိုးလေးကိုဘုံပြီးဇက်ပြီးစသည်ဖြင့်ကွဲလိုက်တဲ့အတွက်အလုံးစိတ်ပေါင်း89အကြာအကျေ120ကြီးတယ်လို့စိတ်သိမ်းကပြောခဲ့ပြီးပြီအဲ့ဒီလိုသူတို့ကွဲပြားတော်လေတဲ့စိတ်တို့တွင်လောဘကရာစိတ်ကြီးတဲ့ဟုတ်လားဘသူကကွဲပြားအောင်လုပ်လို့ဇန်တရားကကွဲပြားအောင်လုပ်ပြီးအဲ့တော့စာဖတ်နေနည်းနည်းလေးဒိဗေဟောအဒိဗေအလုပ်သိအောင်ဇန်ကတော့ပြောခဲ့တယ်ပထမဇန်မှာဇန်ပထမဇန်စိတ်တို့ကပါဇန်ကပထမနဲ့ရှင်တို့မာမာမာလိနေလို့ဒီတဲ့ဝိစာရာပိတိဒုက္ခအိရတာဇိုင်းငါးပါးနဲ့ရှင်နဲ့သမတန်စိတ်အဲ့ဒီစိတ်ကစိတ်တည်းရှိနေဆိုရူပစိတ်ရပါလို့ဇာစိတ်ကတိတ်ခဲ့နော်ဒါပေမဲ့လို့အဲ့ဒီတဲ့ဇန်ငါးပါးရဲ့ကဝိတ္တရှိနေရင်ကျန်းတယ်ဆိုဝိတ္တပေပလိုက်ဝိတ္တပေပြီးတော့ပွားတဲ့အတွက်နောက်ဇန်တစ်ခုရပါပါဇန်ရလို့ဒုတိယပါလို့ဒုတိယဇံဒုတိယဇံလို့ကွဲပြားသွားလို့ဝိတက်ကြောင့်ပထမဇာကဝိတက်ပါလေဝိတက်မပြေဝိတက်မရှိတာနဲ့ပါလို့ဒုတိယဇံဖြစ်သွားဒုတိယဇံဩဝိတက်ရှိခြင်းမရှိခြင်းကြောင့်နှစ်ဇံကွဲသွားပြီဟုတ်လားအနောက်တစ်ခုဝိစာရာဝိတက်ဝိစာဝိစာရာဝိစာရာမရှိတော့ဘာဖြစ်သွားလို့တတိယဇံဖြစ်သွားတယ်စသည်ဖြင့်ဝိတက်ဝိစာရာပိတိဥက္ကကတာဇံအင်္ဂါ၄ရဲ့ဩကလာရှင်ဘုံအယဇန်စိတ်ဘလို့ကြည့်တာလို့၅မျိုးဖြစ်သွားတယ်ဒါကြောင့်ဘုလောကုတ္တရာစိတ်ကိုကွဲပြားအောင်လုပ်တာပါလို့ဇန်တရားတွေကကွဲပြားအောင်လုပ်ပါလေလောကုတ္တရာစိတ်အကျေဩကလာ40မှာဇန်တရားတွေဆိုတဲ့ဝိတ္တဝိစာရပိတိဒုက္ခဧကကတာဇိုင်ကငါးပါးကတချို့ချင်းတချို့မရှင်ဖြစ်တဲ့အတွေ့လောကုတ္တရာစိတ်သည်အဲ့ဒါဇာယနာရင်းနဲ့ကွဲပြားသွားပါသည်တဲ့ဒုတိယသဘတ်ကြည့်သူတွေနော်နံပါတ်1ဝဲခုတ်စိတ်မှာဇန်တရားနဲ့အပ္ပဏ္ဏတရားဘုန်းကြီးတို့ဝဲခုတ်စိတ်ဒါကြည့်ရင်ဝဲခုတ်စိတ်ဆိုတာလေလောကုတ္တရာစိတ်တိုင်းနဲ့လောကုတ္တရာမှာဇန်တရားဆိုတာရူပဇန်ဝဲခုတ်ဇန်မှာတစ်ဆင့်တည်းပြီးတော့လောကုတ္တရာဇန်တရားအဲ့တော့လောဝဲခုတ်ဇန်မှာလည်းပထမဇန်ဒုတိယဇန်မရှိဘူးလားအဲ့ဒီပထမဇန်ဒုတိယဇန်တွေလည်းဘုသူကြောင့်ကွဲပြားအောင်လုပ်တာလို့ဝိတေဝိစာရာပိတိဒုက္ခဧကတာဇိုင်းနာငါးပါးနေကတချို့ရှင်တချို့မရှင်တဲ့အမျိုးမျိုးကွဲပြီးတော့ဇန်စိတ်ငါးပါးဖြစ်သွားပါပြီတဲ့နော်ဒါဟိုလူလောကုတ္တရာနဲ့အတူတူပဲနော်
ခုနကသင်္ဃာနီးတော့ကမဲကုတ်စိတ်ပြောခဲ့တယ်ပေးစမတန်ကြတော့ဘာကျင်ခဲ့လို့အဘမညာကျင်ောက်ခဲ့တယ်ခုနပေးစမတန်စိတ်ဟုတ်လားရူပပေးစမတန်သုံးပါရေအာရူပပေးစမတန်စိတ်ဆယ်နှစ်ပါဟောင်းတော့ဆယ်ငါးပါးသောပေးစမတန်မှာရှင်းတဲ့ောက်တဲ့အခါတော့ကအဘပညာကိုကျင်ောက်ခဲ့တယ်ဘာလို့ကျင်တယ်လဲအဲ့လိုမှပြောခဲ့ပြီးပြီဘာလို့ကျင်လို့အဘပညာဆိုတာကဒုက္ခိတဒုက္ခိတတတ္တဝါပညာကိုအာယုံပြုတာမဲခုတ်ဇန်ဆိုတာကပညာတရားကိုအာယုံပြုတာအဲဒါကိုအာယုံပြုခြင်းမတူလို့ဘို့အဘပညာမရှင်းနိုင်လို့ဘုရားအဲ့လိုမှပြောခဲ့ပြီးပြီအဲ့ဒီတော့ရူပစိတ်မှာပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်တွေမှာအဘပညာရှင်းပြန်စပဇန်မှာပါလို့အဘပညာမရှင်းတဲ့အဲ့တော့အဘပညာရဲ့ရှင်းခြင်းမရှင်းခြင်းကြောင့်မာထုပါလို့ရှင်းဇန်၄ပါးနဲ့ပြစပဇန်ကိုထူးခြားအောင်လုပ်လိုက်ပြီဆိုတဲ့နော်ဟုတ်လားဝိဒဝိသသာပိတိဒုက္ခတွေကတော့ဇန်စိတ်တွေထူးခြားအောင်လုပ်တယ်အဘပညာကတော့ပါပထမဇန်ဒုတိယဇန်တတိယဇန်သုရဇန်ဆိုတဲ့ရှင်းဇန်၄ပါးနဲ့ပြစမဇန်ထူးခြားအောင်လုပ်ပါလေသူဖတ်ကြည့်ရတဲ့ဒိဋ္ဌာပါလေအဲ့ဒီတိုင်းဝိဇ္ဇီပြီးတဲ့စာရည်ဒီတဲ့မာသာမျက်နာ၁၄ရှေ့မှာရောက်တော့ပါလိမ့်မယ်နော်နောက်ကြတော့အိမ်ရတော့ဖတ်ကြည့်ခေါက်ပြန်ကိုမှတ်မိပါဟုတ်လားအိမ်တော့ဖတ်ပြန်တရားတင်သားဆိုရောဖြစ်တင်တာအဲ့တော့မေဂုဆိုင်သူကြည့်ပြီးရောနောက်တစ်ခုကာမဝါစရစိတ်ကြီးကထူးခြားတယ်ကာမဝါရစိတ်ကြီးရဲ့ရှင်မုံကိုကြည့်ရင်ရှင်မုံကိုခုနီးတော့ဟောလာပြခဲ့ပြီးပြီကာမဝါစရစိတ်မှာတဲ့ဝိရတိညာပိတိအပ္ပညာတို့ကပွဲပြအောင်ပြီးလုပ်ပါသည်တဲ့ဇယားလေးနဲ့ကြည့်မှာပူရှင်းမှာရတယ်ပါနော်။ဒါနဲ့ပြုချင်တယ်။ခုနကလည်းလောကုတ္တရာစိတ်မှာပါလို့ဒီမှာအပ္ပညာကျင့်တယ်။အပ္ပညာရတယ်သူတို့ကြောင့်ဟုတ်တယ်ခြားစိတ်ကြီးနဲ့။နော်မေဂုစိတ်ကဝိရတိကျင့်တယ်။နော်ဝိရတိကျင့်ပြီးဥက္ကလာအခြားစိတ်ကြီးနဲ့ထူးကြအောင်လုပ်တယ်။လောကုတ္တရာစိတ်မှာလည်းဟုတ်လားပထမဇန်မှာဝိတက်ကျင်တယ်ပြန်စစ်တယ်သူကြရတယ်ဒုတိယတတိယဇန်မှာဝိတက်ဝိသရာကျင်တယ်ပြန်စစ်တယ်သူကြရတော့တယ်သုရဇန်မှာဝိတက်ဝိသရာပိတိပိသမဇန်မှာဝိတက်ဝိသရာပိတိအဲ့ဒီလိုကျင်လိုက်ချင်းကြောင်းဝိတက်ဝိသရာပိတိဆိုတဲ့ဇန်တရားတွေကစစိတ်နဲ့တစိတ်လောဘဒါစိတ်မဲခုတ်စိတ်တွေကိုထူးခြားအောင်လုပ်တယ်မဲခုတ်မှာလည်းဒီလိုကောင်းပဲနော်ကုက္ကမောသရသွားမယ်โอ้กามวระตัวนี้บาลีอ่ะทุจะเอาดิกามวระมามหาปุถุสิทธิ์จีเนาะมหาปุถุสิทธิ์10บาชื่อมั้ยมหาปุถุสิทธิ์10บามาอสงไลอสงไลจีเลยตมนาตาโกญาณตัมปยุตอาตินทาริกาตัวปรมสิทธิ์มา37บาชื่อมั้ยไอ้นี่37บาชื่อเนี่ยก็ทุติยสิทธิ์อ่ะญาณวิปยุตขึ้นตาเลยด้วยปัญญายะได้ล่ะအဲ့တော့ပညာကြီးပထမဆုံးနဲ့ဒုတိယဆုံးသူကြောင့်လုပ်ရတာ၊ကွဲပြားအောင်လုပ်လိုက်တယ်။ဟောနောက်တတိယဆုံးကြတော့ဘာလို့ဥပိ္ပခာသဟာကုညာနာတံပြုဖြစ်တဲ့ဖြင့်ဥပိ္ပခာဆိုတဲ့နှစ်သက်တဲ့ပိဋိရှင်လေးလား။အကြောင်းမို့ပိဋိကဟုတ်လားခြေကသုံးနက်က၄ပါးနဲ့ဟုတ်ကလားဥပိ္ပခာလေးနဲ့သူကြောင့်အောင်လုပ်လိုက်တယ်။ဟုတ်တယ်ဒီသုတ္တဆုံးကြတော့ပိဋိရောပညာရှင်လေး။ဟောဒါကြောင့်မို့မာဟုတို့စိတ်မှာပညာပိဋိလိုကဘာလို့ထူးခြားအောင်လုပ်ကြီးအဲဒါမဟာကရိယာစိတ်မှာကြတော့မဟာကုသိုလ်နဲ့မဟာကရိယာထူးခြားအောင်ဘုရားပြုလိုက်တယ်ဝိရတိကဟုတ်လားဝိရတိကကုသိုလ်တော်ရှင်နဲ့မာရောမှာမရှင်းထူးခြားအောင်လုပ်ကြီးအဲဒီပထမအဆုံးမှာလည်းခုနပြောခဲ့တဲ့ပညာပိဋိပိဋိပညာကြီးကထူးခြားအောင်လုပ်ကြီးအပ္ပပညာမှာဘာလို့ဝိရတိအပ္ပပညာမဲခုတ်စိတ်မှာဝိရတိအပ္ပညာနှစ်ပါးလုံးကတွေ့ကျန်တဲ့အဆုံးသုံးပြီးမှလည်းဒုဝေပညာပိဋိဝိရတိအကြောင်းသောသောနာစိတ်တစ်ခုလုံးချုံရောမယ်ဆိုရင်ထူးခြားအောင်လုပ်တဲ့စိတ်တွေပညာပိဋိဟုတ်ကဲ့နောက်ဒီအရကပညာပိဋိမဖြစ်ပါလို့ဝိရတိအပ္ပပညာနာရီပရိယဟုတ်လားအဲ့ဒါကိုကျန်စရာခုနကပေါက်ထုတ်ပြပါလေဟောဒါဆိုရင်ချွတ်
အဲ့ဒါကိုရေးပြတာဝိဓိနော်ပညာပီတိအပ္ပဉ္စညာတော့ခုချင်းစစ်တာပါလေအခုချင်းစစ်တာဒီစာမျက်နှာလောက်မှရှိမလဲစာမျက်နှာလုံးပြဟောစာမျက်နှာ148မှာဟုတ်ကလားအဲ့ဒါကိုရှင်းထားပါလေဖတ်ကြည့်ရင်နားလည်ပါမယ်ဒါမဟုတ်ဇာတိကြည့်လိုက်ရင်ဘာကြောင့်ထူးလေဆိုတာပါလေဥပ္ပိတာပါလိမ့်မယ်ကိုယ်ပြောင်းအောင်လုပ်ရစေသိရပါဘူးကြားလာပဲဒါတော့သင်္ကန်းကြီးရဲ့မှတ်ချက်နှုတ်နေနဲ့ပြောပြကြည့်တဲ့နော်ဒါထူးကြတဲ့စိတ်ပြီးသွားတော့နော်သောဝနစိတ်သင်္ကာနီပြီးရောတော့ဘာကြံတို့အာသောဝနလို့ခေါ်တယ်ဘာလို့ကြံနေလို့အာကုသိုလ်နဲ့အာဟိဝေကြံတော့လေနော်စိတ်ဒီကိုပြာကြည့်မယ်ဘုန်းကြီးတို့စိတ်တိုင်းကြတော့ပထမကအာကုသိုလ်စိတ်နောက်အာဟိစိတ်နောက်ကာမန္တရသောဝနစိတ်ဒီတော့လောမေဟုမေဟုစိတ်ဒီတော့လောကုထရာစိတ်တို့စိတ်အုပ်စုလိုက်အုပ်စုလိုက်တဲ့ငါးစုမရှိဘူးလားအာလုံးစိတ်စိတ်ကိုပါအဲ့ဒီစိတ်တွေကိုရှင်နိုင်တဲ့သတိစိတ်ကြီးထုတ်ပြတဲ့သင်္ခါနီးကြတော့ကြောင်းမြန်ပြတယ်ဟုတ်ကဲ့လားကြောင်းမြန်ဆိုတာမြက်တဲ့စိတ်ကဒီပြတယ်မဟုတ်ဘူးဘုရားလောကုထာစိတ်ပြတယ်နောက်ပြီးတော့မဲကုစိတ်ပြတယ်ပြီးတော့ကာမောသတ်သောကနာပြတယ်သောကနာကိုယ်ကြီးဆိုတာကိုပါလာမလဲအာဟုသူနဲ့အာဟိပြပါမယ်အာဟုသူစိတ်ဆယ်နှစ်ပါးမှာသတိစိတ်ကြီးဘလောက်ရှင်းပါသလဲဆိုတာကိုတွေ့ပါမယ်နော်အဲ့ဒါဘုန်းကြီးတို့ဒိဋ္ဌနာမှာအမြဲတမ်းအကုသိုလ်ဖြစ်နေတဲ့စိတ်တွေဘယ်စတဲ့စိတ်တွေရှင်းနေတော့ဆိုတော့အဲအဲ့ဒီစတဲ့စိတ်တွေမရှင်းဘူးဆိုရင်အကုသိုလ်ဖြစ်ပါမလားမဖြစ်ဘူးနော်အဲ့ဒါကြောင့်မလို့အကုသိုလ်စတဲ့စိတ်ရှင်းတဲ့အခါတမ်းပြီးတော့ဒီတိုင်းဒီတိုင်းမှတ်လိုက်ဆိုသင်္ခါရဒီတိုင်းရာယီသို့တော့တမ်းမယောကနိရုံကပြခဲ့တယ်စတဲ့စိတ်တွေဒီဘယ်စိတ်တွေမှာရှင်းနေလို့ပြခဲ့တယ်ခဏအဲ့ဒီကပြခဲ့တဲ့ဒီလေးကိုတည်းမတံယောဂနေ့ကပြန်ပြီးထုတ်လိုက်ပါအောင်မေတံယောဂနဲ့ပြန်ထုတ်ပြီးကတော့တံယောဂဒီလေးကြေအောင်ပိုးလဲမြင်အောင်လို့နော်နားမလဲဆိုတဲ့ရင်းကြည့်ဘူးသင်္ခါရိတဲ့ပုံလေးကြီးမှတ်ထားလို့ရပုံလေးကြီးတိုင်းမပြောရင်လို့ကွာတံယောဂနေ့ကနေပြီးထုတ်ကုန်ပြီအကြအပြည့်ပြောမယ်ဆိုရင်စေတသိက်အုပ်စု၄စုကြည့်ရမလားညသမားစေတသိက်73ပါစိတ်အလုံးကိုရှင်းနေတော်မှမြင်တယ်နော်တရားလေးနဲ့ပြခဲ့သောဝနစေတသိက်56ပါးသောဝနစေတသိက်25ပါးမှာရှင်းနေအာဟုသိက်7ပါးသည်အာဟုစေတသိက်14ပါးမှာရှင်းနေလို့ပြခဲ့တယ်ခလားအဲ့ဒါဒါပဲနောက်ပြပါရှင်းနေလို့အဲ့ဒါပဲအဲ့ဒီပြခဲ့တယ်ဒီအာဟုသူဆိုတဲ့ဖြင့်အညာသမားစေတသိက်73ပါးသည်စေအားလုံးမှာမရှိဘူးလားအဲ့ဒီမှာအာဟုသူပါဘူးလားအကြောင်းမလို့အကုသိုလ်စိတ်ရှင်နေမှာဉာဏ်သမားစိတ်တုပ်ပါလိပါမယ်နော်အာနောက်ကသောမနစိတ်25ပါးသည်သောမနစိတ်သိ25ပါးသည်သောမနစိတ်တစ်ခု60မှာရှင်းနေဆိုတဲ့သောမနစိတ်တစ်ခုကျဆိုမှာအကုသိုလ်ပါလားမပါတဲ့အတွက်သောမနစိတ်25ပါးရှင်းမှာတော့မလားမရှင်းနိုင်တော့ဘူးခုနပြောတဲ့သောမနသာသနာ19ပါးဝိရဒီအပ္ပညာအပ္ပညာပညာဆိုတဲ့25ပါးလုံးဝမရှင်းနိုင်နော်အတော်နာအညာအမညာနဲ့ဝိရဒီဒါပဲအဲ့တော့သူ့မှာအောက်အောက်ဒီအောက်ကိုစိတ်14ပါးသည်အတော့အောက်တို့စိတ်12ပါး၌ရှိလို့ပြောတယ်ဗောလားအဲ့တော့အဲ့ဒီအောက်ကိုစိတ်14ပါးလည်းမရဘူးလားရမယ်ဒါကြောင့်အမြဲတမ်းရှင်းနေတဲ့အညာသမား73မှာအောက်တို့စိတ်14ပါးပေါင်းလိုက်တော့28ပါးသူ့ခွဲကြည့်ရအောင်ဒါဖြင့်အကျံအပြင်အဘုဒ္ဓစေတသိက်အဘုဒ္ဓစိတ်မှာစေတသိက်ဘယ်နှပါးရှိမှာလဲ28ပါးရှိမှာလေးမေအညသမစိတ်73ပါးဟုတ်ကလားအညသမသဗ္ဗစိတ်ကသရဏကတော့9ပါးလုံးရှိမှာပကိင်းကတော့ဘာလို့6ပါးတော့ထက်တရားလေးဟောတာရှိမှာနော်အဘုဒ္ဓစေတသိက်ပါးရှိမှာပေါ့လိုက်28ပါးအဲဒါအဘုဒ္ဓစိတ်မှာစေတသိက်ကြီးအများဆုံးနေတယ်တော့28ပါးလေးဒါဖြစ်နေတယ်မှာပြောတာနော်ကအာဟုသေ14ပါးမှာ
ပံမယောကနိမလောဘသိနဲ့ရှင်နိုင်သောသတိညာဆိုပြီးတော့တခါပံမယောကဒီလိုမှဥပ္ပဒါရှင်တဲ့ဘယ်စိတ်ဒီလောဘဒေါသဘောဟာတွေကဘလောက်ရှင်နေဒေါသအိတ်တော်ပြည့်ကုတာဘယ်မှာရှင်နေဒီမှာမိတာတွေကဘယ်မှာရှင်နေဒိဋ္ဌိကဘယ်မှာရှင်နေဝိသေကိစ္စအဲမာနကဘယ်မှာရှင်နေကိုပြောခဲ့ပြီလားတံယောဂဏီတို့ကနော်ပြောခဲ့ပြီလားနော်ပြည့်နေတဲ့တန်ကြီးရမှာအဲဒီကဒီလေးနဲ့ပြန်ထုတ်ပါမယ်အဲ့ဒီဤတို့ကကွာမေ့ရံလို့ပြန်ထုတ်ပြတယ်တံယောဂဏီပြောတာမောဟအဲ့ဒီကနှစ်တပါဥပ္ပစ၄ပါးဒီအာဟုသောဇဏပါလုံး၌ရှင်ဤလို့တံယောဂဏီကပြောခဲ့အာဟုသောဇဏပါရှင်ဤဆိုရင်အာဟုသောဇဏပါဖြစ်တဲ့တဲ့၄ပါးရမယ်ကွာအရာနေဒါအာဟုသောဇဏပါနဲ့ရှင်ကောစတဲ့ဒီမောဟအဲ့ဒီကနှစ်တပါဥပ္ပစ၄ပါးသာဘူပါလို့သဗ္ဗကုဏတာဒါရဏသတိ၄ပါးလို့ခေါ်တယ်။အာဟုသောစိတ်ဖြစ်တဲ့အမြဲရှင်တဲ့သတိ၄ပါးနော်သူကိုလဲပါလို့မောဟစလို့မို့၄ပါးကြီးလို့မောစုတ်၄ပါးလို့သူ့ခွဲတဲ့ကလွယ်အောင်အမြင်ပေးကြတယ်။သာကြဘုန်းကြီးတွေကမောမောဟအစရှိတဲ့စုစု၄ပါးရှိတဲ့မောစုတ်၄ပါးလို့လည်းတုံ့ပြန်။အကြောင်းလို့အာဟုသောနဲ့ဟဲ့ဆိုရင်ဒီ၄ပါးပါပြီးသားပဲ။တို့ဒီလေးပါမပါဘူးလို့အကုသိုလ်ဖြစ်ပါ့မလားမဖြစ်နိုင်ဘူးဒါကြောင့်အကုသိုလ်ရဲ့ဘာလို့ပါလို့ဇက်လိုက်ဒီတိုင်းတကြီးကိုပြောပါမလဲနော်ဒါကြောင့်ဒါလေးအဓိကလေးမောဟဘာလို့မလို့ညာမရှိတာမိုက်မောင်ပုံးလုံးတာညာမရှိဘူးကံကိုင်းကျုပ်ကိုမယုံဘူးဆိုရင်အကုသိုလ်တွေပါလို့လုံမှာပဲဟုတ်ကဲ့မောဟမောဟရှိနေရင်အကုသိုလ်တွေလွတ်ကျစ်တယ်ဟုတ်လားအာယိကကအကုသိုလ်ပြောမှမရှိဘူးဆိုရပါတော့အကုသိုလ်တွေပြုမယ်အနုတ္တပအကုသိုလ်ပြောမှမကြောက်ဘူးအကုသိုလ်ရဲ့အကျိုးတွေလည်းမကြောက်ဘူးယခုဘဝခံစားရမယ်ဘဝတန္တရာနဘဝတွေခံစားမယ်အကျိုးတွေမကြောက်ဘူးဆိုတာအနုတ္တပနော်ဥဒ္ဒဇဆိုတာပြန်လို့နာစိတ်တွေမတိမတိပြန်လို့နေဆိုရပါတော့နောက်တရားမရဘူးဆိုရတာအကုသိုလ်တွေပြည့်ပြည့်တယ်ဒါကြောင့်အဲ့ဒီ၄မျိုးကြောင့်မဖြစ်တတ်လို့အာဟုသူတွေဖြစ်တယ်အဲဒါကြောင့်လောဘဖြစ်ပါတဲ့တဘာဝဖြစ်မယ်ဒေါသနှစ်ပါးတဲ့တဘာဝဖြစ်မယ်ဘောဟနှစ်ပါးတဘာဝဖြစ်မှာအဲဒီစိတ်တွေအရင်ခံပြီးတော့ကာယသုတ္တတိုင်း၃ပါးဝတိသုတ္တတိုင်း၄ပါးဆိုတဲ့သုတ္တတိုင်းကိုမကြည့်လို့မလားစိတ်အနေနဲ့ပြောရင်တော့၈ပါး၃ပါးပဲနော်အဲဒီ၄ပါးမဖြစ်ဘူးဆိုရင်အာဟုသူစိတ်ဖြစ်ပါတော့မလားမဖြစ်တော့ဘူးဖြစ်ရဘူးဆိုတာကဘသူလို့မောဟမောဟကိုဘာလို့ဉာဏ်မရှိဘူးဆိုတော့ဉာဏ်ရှိအောင်လုပ်လိုက်ပါဒါပဲ။ဘာဉာဏ်လို့ကံကံအကျိုးကိုကြည့်တဲ့ဉာဏ်ကမ္မတက္ကရာဉာဏ်လို့ခေါ်တဲ့အခြေခံအကြဆုံးဉာဏ်။အဲ့တော့သူတို့ဘာသက်တတ်မယ်သူဥစ္စာခိုးမယ်လို့ကြည့်ရင်ခိုးမလို့သွားတယ်တတ်မလို့သွားပြီဆိုလို့ချင်းဟောတော့ဉာဏ်မလဲတော့သူတို့ဘာသက်ရင်ကဒီဘဝမှာလည်းဒုက္ခတွေရောက်မယ်နာမကြုလေဒုက္ခရောက်မေနဝကြအပေကြမေဘဝစတိုင်းလေအသက်ခံရမေလို့ကံကိုင်းကျို့ယုံကြည်တဲ့ဉာဏ်လေးပေါ်လိုက်ရင်တက်ဖြစ်ပါမလားမတက်ဖြစ်တော့ဘူးမခိုးဖြစ်တော့ဘူးဟောမောဟကဉာဏ်ဝင်နေတဲ့ဒီပြိုင်နဲ့အကုသိတ်ကြီးကင်းသွားတယ်မောဟဉာဏ်ပြတဲ့ကံအဟိကာဟောက်ကလားအကုသိုလ်ပြုအောင်မှရှက်တဲ့စိတ်ရှိရမေရှက်တဲ့စိတ်ဝန်လိုက်ရင်လည်းအကုသိုလ်မဖြစ်အနုတ္တပယခုဘဝနောက်ဘဝခစားမယ်အကျိုးတွေဟုတ်ကလားအကျိုးတွေကိုကြောက်တယ်ဆိုရင်ဟုတ်တပါကြောက်တဲ့စိတ်အနုတ္တပကနေဥတ္တပဖြစ်လိုက်ရင်အောက်သစိတ်မရှိဥဒ္ဒေစာစိတ်တွေမကြည်မငြိမ်ပြောင်းတော့နေတာပြောင်းတော့လို့နေတဲ့ဥပ္ပစ္စကနေစိတ်တည်တည်ငြိမ်ငြိမ်တည်တဲ့သမာဓိနဲ့ဖြစ်လိုက်ရင်ဘာလို့အာဟုသူတွေမဖြစ်တော့ပါလဲနော်တာမန်အောင်ပြန်မပြောင်းပါလေလွတ်နေတယ်ကောင်းဘုံလို့လားကိုလို့တယ်အေးဒီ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 ဆိုတော့မလုပ်ခဲ့ဘူးเนาะအဲဥဒ္ဒစ္စရဲ့တက်ကြည့်သဘောတရားအကြောင်းတော့အကုသိုလ်တွေအမြဲတမ်းအကုသိုလ်စိတ်၁၂ပါးလုံးမှာမောဟအရိက၄ပါးရှင်သဖြင့်တဲ့အဲ့ဒီ၄ပါးအရင်ခံပြီးတော့အကုသိုလ်အဆောက်အဦတွေပြုလုပ်ကြပါသည်လို့အဲ့ဒီလိုလည်းမှတ်ထားလိုက်ပါဒါကအကုသိုလ်၁၂ပါးလုံးနဲ့ဆိုင်တာနောက်တစ်ခုလောဘလောဘစိတ္တကလောဘူ၈ပါးမှာရှင်နေဒါကြောင့်လောဘဖြစ်တိုင်းဖြစ်တိုင်းလောဘူစိတ်၈ပါးတဲ့တဘာဝအမြဲတမ်းလောဘဟာတွေ့ပါနေပါမယ်နော်အဲ့ဒါကဒိဋ္ဌိလောဘတဘာသောနာသာဂုဒိဋ္ဌိကတတံပြုတ်လို့ရှင်မလားပထမဆုံးဒိဋ္ဌိကတတံပြုတ်ဆိုဒိဋ္ဌိရှင်နေ
ဘယ်မှာရှင်မလို့ဒိဋ္ဌိကတောင်မြုပ်လောဘသိရှင်းပါတောင်မြုပ်ဘယ်နှပါပါလို့နေပါဝိပယုနေပါဉာဏ်စိမ့်ကြာမေးမာဟုသူလို့လောဘလို့ကောမနတ်တော့လဲလေးဥပေကလေးဟုတ်လားတောင်မြုပ်လေးဝိပယုလေးတပ္ပကလေးကလေးအသင်္ကလေးဟာဒီပစ္စည်းကပြေးကြတယ်လေးပါလေတော့ဆိုတော့ဟဲ့เนาะအဲ့တော့ဒိဋ္ဌိကတာတံမြုပ်ဒိဋ္ဌိရှင်တာ၄ပါးရှိမယ်ဒိဋ္ဌိကတာဝိပယုကပါလို့၄ပါးရှိမယ်ဒါကြောင့်မို့လောဘုသိ၈ပါးကိုနှစ်ဥပလိုက်တယ်ဒိဋ္ဌိကတာတံမြုပ်၄ပါးမှာဒိဋ္ဌိရှင်မယ်ဒိဋ္ဌိကတာဝိပယုဆိုတယ်ဝိပယုဆိုတာမရှင်တာဒိဋ္ဌိမရှင်တဲ့အခါမှာဘုရှင်မလဲမာနရှင်မယ်ဒါကြောင့်ဒိဋ္ဌိနဲ့မာနကအတူတူမရှင်ဘူးအကုသို့အကုသို့ခြင်းမလို့ བྱ ိုင်းလို့မဖြစ်ဘူးဘာဖြစ်လို့လဲကိုယ်စီကိုယ်တည်းအာကောင်းနေလို့အကောင်နဲ့ချင်းနဲ့ကောင်ဘူရခုထဲမှာအတူတူမအောင်တယ်လို့ပဲဟုတ်ကလားယုံနာဆိုတဲ့ဟောဒီခန္ဓာကိုယ်နဲ့ကိုယ်ထဲမှာဒိဋ္ဌိကလေဟုတ်ကလားအဲမှားတော့ယူနေငါလို့ဆွဲလိုက်မာနကလည်းငါငါဆိုပြီးမန်တက်တယ်ဟုတ်လားဆွဲလမ်းမှုနဲ့မန်တက်နေဘူလူနေတဲ့အတွက်အတူတူမဖြစ်ဒိဋ္ဌိဒီဒိဋ္ဌိကတာပြုံးမှာဖြစ်တယ်မာနဒိဋ္ဌိကတာဝိပယုတ်လေးမှာဖြစ်ပါလေတဲ့ဒါကလောဘပရိယချင်းလောဘစိတ်ကြွေပြအောင်လောဘဒိဋ္ဌိမာနဟောမလို့သုံးပါးကအဲဒိဋ္ဌိနဲ့မာနကပြုလုပ်လိုက်ပြီပေါ့နောက်နံပါတ်5ဌိနာမိတ်္တသုတိတ်ဒီဘယ်မှာအရှင်တို့ပါသင်္ခါရိကမေရှင်မေအာဟုသောစိတ်ထဲမှာလောဘမှုစိတ်မှာအာသင်္ခါရိကဘယ်မှာပါအတော့ပါပြင်ကြရပါအားလည်းကလေးကလာပါလို့လေးပါသတ္တကလေးက၄ပါးပါလေဟုတ်ကဲ့လားနောက်ဒေါသမှုသွားမယ်ဒေါသမှုကြတော့အံဒေါမနတ္တသာဟုပဋိကတံမြုပ်အာသင်္ခါရိကတပါဒေါမနတ္တဟုပဋိကတံမြုပ်သတ္တင်္ခါရိကတပါလို့မရှိဘူးလားအဲကြောင့်မလို့ဒေါသထဲမှာအာသင်္ခါရိကတပါမရှိဘူးလားသတ္တင်္ခါရိကတပါရှိမယ်ဒါကြောင့်အကုသိုလ်သိခွဲမယ်ဆိုရင်အတ္တသာရိကဘယ်နှပါးရှိမလဲလောဘကုတွေက၄ပါးဒေါသတွေက၁ပါးပေါ့နော်၅ပါးသတ္တသာရိကလည်းဒီတိုင်းပဲဘယ်နှပါးရှိမလဲ၅ပါးလောဘကုတွေက၄ပါးဒေါသတွေက၁ပါးမောဟရှိပါအောင်ဆိုမောဟမှာသင်္ခါရပါလားမပါဘူးဥပ္ပကသာဟုတ်ဟုတ်လားဝိသေကိစ္စသံပြုဥပ္ပကသာဟုတ်ဥဒ္ဒစ္စသံပြုပဲပါသင်္ခါရမပါဘူးပါတဲ့အတွက်ဒီမှာသင်္ခါရရစ်တဲ့ဆရာမလို့အဲကြောင့်ဌိနာမိတ်္တိအဟုသောစိတ်စနပါလဲမှာသတ္တင်္ခါရိကသာရှင်မေတဲ့သတ္တင်္ခါရိကဘယ်နှပါးရှိနေလို့၅ပါးရှိမယ်အဲ့ဒီ၅ပါးမှာဌိနာမိတ်္တရှင်ပါလိမ့်မယ်လို့အဲ့လိုသိလိုက်ပါဒါတံယောဂန်ကပြောခဲ့တာအဲ့ဒီတံယောဂန်ကပြန်ပြီးတော့သင်္ခါရိကိုပြန်ထုတ်လိုက်တယ်ဒါကလောဘလေသမဂ္ဂမိယဒုသုသိတ္တပါမေစိနေသောစေတသိညာ။ဟောဒီအခါပြောသွားပြီ။အဲတို့ကြောင့်ဒုသုသိတ္တကိုစိနေသောစေတသိညာ။တမယောကနိယာမိလောဘုသိတ္တကဘလောက်စိတ္တလဲလို့ပြန်ထုတ်လိုက်တော့ပညာသမစေတိ73ပါ။ခုနအဘုသတ္တပါသောစိနေသူလေမောဟအာရိကနှစ်တပါဥပ္ပဒ္ဒါက၄ပါ။ဟောလောဘဒိဋ္ဌိမာနလောဘဘုသိတ္တစိပါမာတဲ့လောဘဒိဋ္ဌိမာနသတ္တင်္ဂါရိကမာဇိနတိနာမိတ္တနပါပေါင်းလိုက်တော့အာလောဘောင်22ပါ။ဒါကြောင့်လောမှုစိတ်မှာဩက္ခရာတံမယောကနိကံစစ်စစ်ထုတ်လိုက်ရင်လောမှုစိတ်ရှိပါမှာစစ်စစ်ဘယ်တပါးရှိနိုင်လဲ22ပါးရှိနေ။ဒါအကြံကြီးလေးနော်သဘောတရားလေးနဲ့သူ့ဩက္ခရာစေတသိက်ကနေပြီးစိတ်ရှင်မှုပြတဲ့တံမယောကနိကံအပြာအပြင်သင်္ဃာနိကိုပြန်ထုတ်လိုက်တာအဲ့ဒါကလောဘပြီးတော့ဒေါသကြတော့ဘောဒေါသဆိုတာကဒီကိစ္စတမန်ကဒေါသလည်းရှင်နာပဲမောဟလည်းအကုသိုလ်အလုံးရှင်နာမဟုတ်လားပါလာပဲလောဘဒိဋ္ဌိမာနရှင်းပါမလားလောဘတက်တဲ့ရှင်နေဌိနမိတ်္တကတော့ဒေါသလည်းပါတဲ့တတ္တကတိကမပါဘူးလားပါလေဒါကြောင့်အဲ့ဒီကလောဘဒိဋ္ဌိမာနနှစ်ပါးတော့မရှင်းတာနှစ်ပါးလုံး20ပါးလုံးမှ19ပါးမရှင်းဘူးလား19ပါးဒေါသမှရှင်းပဲအဲ့ဒေါသမှာပြိပြစင်တာဘာရှိလို့ဒေါသတို့၄ပါးလို့ခေါ်တဲ့ဒေါသအိတာမုရိယကုပ္ပုဇာအဲ့ဒီ၄ပါးထည့်လိုက်ယူဝင်သဘောတရားဟုတ်ကဲ့ရေခံမယ်ဒီသမန်စေသတ္တမာတိဟောပီတိကျင်ရမည်ဟုတ်လားပီတိဆိုတာတက်တက်တာကောမနတ္တဝေရှင်းနေဥပေက္ခာလို့ဒေါသလို့မှမရှင်းတဲ့အတွက်
ပီတိကျင်ရမယ်အကြောင်းမှာပီတိသည်သုံးသပ်ပြီးဥပ္ပကဒေါသနဲ့မရှင်းအာဟုလိုစဉ်းစားမှလည်းရှင်းတော့လောဘအာရိကနဲ့မောဟအာရိကနဲ့ဘဥဒ္ဒစ္စဒီလေးပါပါပြီးသားပဲအရကဒေါသနဲ့ရှင်းတော့ဒေါသဣတံသူရဲ့ဥပ္ပစ္စ၄ပါးသာသနာနဲ့သီလမိတ်တာ၄ပါးပေါ်လိုက်တော့ဒေါသမှာဘယ်လောက်ရမလဲ22ပါးပီတိကျင်ရလို့22ပါးဘောဟဆိုတဲ့အစရှိတဲ့4ပါးဒေါသအစရှိတဲ့4ပါးတိဏ္ဍမေတ္တာ2ပါးပေါင်းတော့22ပါးဒါကသံယောဂလေးကထုတ်ပြတာပြောတာနော်အံထုံနီးလေးအမောဟဒုတိယဆိုတဲ့သံယောဂနဲ့မောဟစိတ်2ပါးနိုင်ရှင်မေမောဟဒီတဲ့သာဏစရတိတ်မောဟမှုတွေနဲ့မရှင်းသောကြောင့်သာဏကိုကျင်ဥပ္ပခာဖြစ်နေမောဟမှာဥပ္ပခာသာကုန်မလားဥပ္ပခာသာကုန်နေပြီးပြီးကျင်ရမယ်ဟောမောဟဆိုရင်ဥပ္ပလာဝေဒနာနေနဲ့သုံးတတ်သောဝေဒနာရှင်နဲ့ပြီးပြီးကျင်ရမယ်နောက်တစ်ခုပါကျင်လို့သန္ဓေကျင်ဟောသန္ဓေဒီဘောမှာရှင်းသလားမရှင်းဘူးခုနပြောခဲ့တယ်သန္ဓေဆိုတာဘာလဲလို့အဓိပတိအဓိပတိကမောဟနဲ့တွဲသလားမန္တရဘုရားနဲ့တွေ့လိုက်ရင်အဓိပတိကိုဖြစ်တယ်ဘုရားလည်းကြောင့်မဟုတ်အဓိပတိတက်နိုင်နေစေသိတ်နော်အဲကြောင့်မို့မောဟမာအဓိသန္ဓေမရှင်းတဲ့ကြောင့်သန္ဓေနဲ့ပီတိကိုကျင်းတခါတတ်တဟိုးကပြောခဲ့တာဝိသေကတာစေသိတ်ကြီးဝိသေကတာတာကုန်လိုက်တာရှင်းပြီတဲ့မောဟတော့ခလားအာရုံတွေထုတ်လိုက်ရင်သန္ဓေပီတိကမနိစ္စနပါမောဟရိကနှုတ်တပါဝေပါဝိသေကတာပေါ့စတဲ့ပါရှင်းပြီဒါကတံပြောကဒီပြည်ပြည်သားကိုပြန်ထုတ်တာသင်္ကန်းကြီးရှာတယ်ဒီဆိုတာကသင်္ကန်းကြီးဆိုပြီးတော့ကောက်ပြတယ်ကတွေ့ကြရကောက်ပြတာမဟုတ်ဘူးသူ့ဟာသူအကြောင်းသက်တဲ့အကြောင်းစိတ်တွေကပြည်ပြည်ကြကြဖြစ်တယ်ဆိုတော့သိရအောင်လို့နော်ကဲသင်္ကန်းကြီးကြမယ်ဒါကကျင်းနေအာဟုဒုစိတ်သင်္ကန်းကြီးကြမယ်ဒီမှာသင်္ကန်းကြီးစမယ်နော်သင်္ကန်းကြီးကြတဲ့အခါအာဟုဒုစိတ်မှာလောဘဒိဋ္ဌိပါမရှိဘူးလားရှင်းပါဒေါသမှုနှစ်ပါးမောဟမှုနှစ်ပါးရှိတယ်အဲ့တော့ဘယ်လိုပြလဲဆိုတော့မဟာကုသိုလ်လိုပြပါလားမဟာကုသိုလ်လုံးက၈ပါးမှာဘယ်လိုလိုပြလို့ပထမအဆုံးဒုတိယအဆုံးကြောင်းလားသုံးနာသာကုညာနာတံပြုအသင်္ခါရိကဒုတိယကသသင်္ခါရိကပထမအဆုံးနောက်တစ်ခါသုံးနာသာကုညာနာဝိပယုအသင်္ခာရိကသသင်္ခာရိကတစုံပထမဆုံးဒုတိယဆုံးနဲ့ဆုံးလေးစုံမပြဘူးကအသင်္ခာရိကသသင်္ခာရိကနဲ့တွဲပြနော်ဒီတိုင်းပဲလောဘဒိဋ္ဌိပါမှာလည်း၈ပါးမရှိဘူးလားအသင်္ခာရိကသသင်္ခာရိကရှိတယ်မဟာကုသိုလ်ပြတယ်လို့သောမနတ္တသဟဂုဒိဋ္ဌိကတ္တသံယုတ်အသင်္ခာရိကစိတ်နဲ့သောမနတ္တသဟဂုဒိဋ္ဌိကတ္တသံယုတ်သသင်္ခာရိကစိတ်ပထမအဆုံးလို့မဟာကုသိုလ်ပြနေပြအဲ့လိုမပြဘူးလားအဲ့လိုကြည့်ဒါပေမဲ့ကုသိုလ်လုံးကသင်္ခါရနှစ်ခုပေါင်းတာကသင်အသင်္ခါရိကနဲ့သသင်္ခါရိကမှာတီးကြားရှင်နဲ့စသိရှိသလားမရှိဘူးမရှိလို့ကိုပေါင်းလိုက်တာပေါင်းလို့ရအကုသိုလ်ကြတော့သင်္ခါရနဲ့အသင်္ခါရတူသလားဟောကုဋ္ဌရယ်ပြောခဲ့ပြီသသင်္ခါရိကမှာဋ္ဌိနမိတ်တာရှင်တဲ့အသင်္ခါရိကမှာမရှင်ဘူးတော့သသင်္ခါရိနဲ့အသင်္ခါရတူပါမလားမတူတဲ့အတွက်ခွဲကောက်ရမယ်ခွဲကောက်တဲ့အခါကုသိုလ်လုံးကပထမအဆုံးဒီလေဒီကတော့အဆုံးပေါက်ပထမတစ်ပါးပဲပထမတစ်ပါးစီဘာပဲပြရအောင်အာသင်္ခာရိကပထမအာသင်္ခာရိကဒုတိယအာသင်္ခာရိကတတိယအာသင်္ခာရိကသတုတ္ထအာသင်္ခာရိကလို့လောကုသိရှင်းပါကိုအာသင်္ခာရိကဒီတွေးထုတ်လိုက်တယ်အဆုံးအဆုံးတွေတဲ့ကနော်အဲ့ဒီတော့အာသင်္ခာရိကရွေးလို့ပြတော့၄ခုပြရအောင်လားအာသင်္ခာရိက၄ခုအာသင်္ခာရိက၄ခုဒါကြောင့်မလို့အသင်္ခာရိက၄ခုကိုကောက်ပြပါမယ်။ပြီးမှသသင်္ခာရိက၄ခုရှင်တိုင်းနဲ့သတိတ္တိကောက်ပြပါမယ်။အသင်္ခာရိကဆိုသဖြင့်ဒေါသမှာလည်းပါလို့အသင်္ခာရိကသသင်္ခာရိကမပါဘူးလား။ပါတဲ့အတွေ့ဒေါသကြတော့ပိသမမြောက်အသင်္ခာရိက။ဟောလောဘနဲ့ဒေါသသင်္ခါရတူကိုပေါင်းပေါင်းမယ်။အသင်္ခာရိကဘယ်နှပါးရှိလို့၅ပါးသသင်္ခာရိက၅ပါးအဲဒီ၅ပါး၁၀ပါးဒီမှာဘလောက်ဒီဘလောက်ဒီရှင်းလေဆိုတာတောက်ပြမယ်အဲ့ဒီကြောင့်ဒီခုအတိုင်းဟုတ်လားလောဘုစတဲ့ရှင်မိုးဘူးဆိုတာကြီးပြတာပါလေဖတ်ကြည့်ဘုံပြောရင်နော်ဟာမပြတော့ကဲအလွတ်လေးတောက်ပြလိုက်ဦးခုပြောခဲ့တဲ့အသင်္ခါရိကဘာတမားရှိလို့
ငါပါသတ္တဓာရိကငါပါငါပါလဲမှာ၁၀ပါးရှိတယ်အဲ့ဒီ၁၀ပါးအကျံပြရလို့ပြောလိုက်မယ်ဆိုရင်ဘသူတွေရှင်းနိုင်မလဲအင်းညာတပန်းဆက်တဲ့သိပ္ပိဋကမူလားအဟုတ်လားဆလုံးသတ္တုပါးညံ့ညံ့လုံးရှင်းမယ်နော်ဟုတ်တယ်နော်ဒီတော့အကုသိုလ်တွေရှင်းနေပါတော့အကုသိုလ်စိတ်မှန်မှန်ရှင်းနေ โมหะอริยะอนัตตะปะอุปเทศะตัวนี้ลีบาแล้วมันชินมั้ยหอกล่ะนอกบาชินมั้ยโลภะส่วนโลภะทิฏฐิมานะชินมั้ยโลภะทิฏฐิ5ด้วยหอกล่ะโทสะกูอัตถกาลิกะด้วยบาโพล่ะมั้ยโทสะเอตตะมุสริยะกุกุสะชินมั้ยตัตถกาลิกะส่วนทีนะเมยะชินมั้ยดิโลมุล่ะเออ เออสระไตรโกสระไตรติชินนาโหอัพพิปเจวะเนตตโบเตยานี่แหละไอ้ตัวนี้เมียนอ๋อเนาะจิเลยเนาะเกเอ้อล่ะกูอะยาไม่ก้าวขึ้นหอกล่ะสะก้าวมั้ยล้อเวมูปฐมอัตถกาลิกะบาเลยโตมนัสสะตะหะกุญญาอันเดชิกะตะตัมเปยุอัตถกาลิกะสิอกุโตเดเฮ้ตัวอเมบาละสะไตรบาลุ အညာဓမ္မသတိ၁၃ပါးပါမယ်မောစတုတ်၄ပါးကိုခေါ်တဲ့မောဟအရိကံတပ္ပဥဒ္ဒေသ၄ပါးပါမယ်၁၃ပါးနဲ့၄ပါးနဲ့ပေါင်း၁၆ပါးပါရမယ်ဟုတ်ကဲ့လားဒိဋ္ဌိကတအလောဘဆိုတဲ့လောဘလည်းရပါလားဒေါဘရမယ်ဆိုတာ၁၈ပါးဒိဋ္ဌိကတပံပြုတ်ဆိုတဲ့ဘာရတာမလဲဒိဋ္ဌိရမယ်ပေါင်းလိုက်တော့၁၆ပါး၁၆ပါးပဲရပါလား อัตถกาลิกะสุตติเนี่ยที่เราไปได้ขึ้นอยู่ยาบ่นะมะยาบ่แล้วจังปฐมอัตถกาลิกะมาบลาวขึ้นมาเลย19บาโหล่ะดุติยะจอกอะดุติยะอัตถกาลิกะที่ไล่เนี่ยตรณะตาโกดิฏฐิกะตะวิปโยเตดิฏฐิกะตะวิปโยဆိုတဲ့ဘယ်သူပြုတ်သွားမလဲဒိဋ္ဌိမရှင်တော့ဒိဋ္ဌိမရှင်ဘယ်သူရှင်းတာမလဲမာနရှင်တာမယ်ဒါပဲပြောတော့တယ်ပြည်ညာဘာမှမပြောင်းเนาะ နောက်တတိယဆိုသွားလိုက်မယ်ဥပေက္ခာသဟဂုတ်ဒေတိကတတံပြုအသင်္ခာရိကဥပေက္ခာဆိုတဲ့ဘာကိုကြားရမလဲပေတိကျင်မယ်ပေတိကတက်တက်တာဝမ်းမြောက်မှုသုံးတတ်တာလည်းရှင်းပြတယ်ဥပေက္ခာလို့တော်သားနဲ့ရှင်းမဖြစ်အကြောင်းမလို့ဥပေက္ခာသဟဂုတ်တတိယအသင်္ခာရိကမှာပေတိကျင်တဲ့ဉာဏ်သွားဆိုတဲ့ဆန္နပါဘောဟသရှိတဲ့ 4ပါးတော့ပါလို့ပါမယ်ဒိဋ္ဌိကတံပြုတ်ဆိုတဲ့ဒိဋ္ဌိကတပါမယ်ပေါင်းလိုက်တော့မူလစက်စက်ပါတယ်ဆိုတာဒါဘာပိတိကိုကျန်တာတွေ့ကျန်တာတွေဘာမှမတူဟုတ်တယ်မလားတတိယသွားလိုက်ရင်တော့ဥပိ္ပခာသဟဂုတ်ဒိဋ္ဌိကတဝိပ္ပုအတ္တခာရိကလို့ဆိုတယ်အဲကြောင့်အဲ့ဒီကြတော့ဒိဋ္ဌိကတဝိပ္ပုဆိုတဲ့ဘာပဲကြရတော့မလဲဒိဋ္ဌိကျင်ပြီးတော့မာနတဲ့တတိယနဲ့မတူဘူးလား အတူတူပဲဒါကအလွတ်သဘောတည်းစိတ်ချင်းဆွဲအောင်ပြောတာအဲ့လိုနားမလဲဆိုစာကြည့်ရဲဒီဘာမှမခဲရင်တော့ကိုပြမယ်ပထမလောဘူသုံးသက်စိတ်မှာဟိုမှာစိတ်မမြင်ပါဆိုလို့မိမ့်မှာဆိုတော့တောဒိတံဆိုတာသောတာသာဟုတ်ဒိဋ္ဌိတရားတံပြုအတ္တခန္ဓာကပြောတာနော်အဲ့ဒီကံမှာအာဟုဇရေ၄၀ကျပ်ဓမ္မစိတ်၁၃ပါး မောဟအရိကံတပ္ပဝေပါဒါ၄ပါးဆိုတော့တပ္ပကုလသာရဏအကုသိုလ်တွေရှင်းနေ၄ပါးနောက်ပြီးတော့လောဘဖြစ်တဲ့အတွက်လောဘဒိဋ္ဌိကတံကုသိုလ်တွေ၄ပါးပေါ်လိုက်တော့၁၉ပါးရှင်နေတဲ့အဲ့ဒါဒါပြောမပြောကိုယ့်အကုသဘောတရားနဲ့ကြိတ်ကောက်လို့မရဘူးလားဆယ်တော့၁၉ပါးအဲ့ဒီ၁၉ပါးတော့လည်းဒုတိယအသက္ခာရိယသွားမယ်တော့လည်းဒိဋ္ဌိကတဝေပြုတဲ့ ဒိဋ္ဌိကတဝေပြုသူတွေဘာလို့ဒီမှာဒိဋ္ဌိပါလေဒိဋ္ဌိပယ်တိုင်းဒိဋ္ဌိပယ်ပြီးဘာလာမလဲမာနရှင်မယ်ဒါကိုဒီညမှာလောဘဒိဋ္ဌိညမှာမာနဒိဋ္ဌိနဲ့မာနပြောင်းလဲတော့ဘာလို့အဲ၁၉ပါးဆက်ပါဒုတိယအတ္တကာလိကဟောပထမမှာဘယ်လောက်ရှင်းလို့၁၉ပါးဒုတိယအတ္တကာလိကမှာ၁၉ပါးဒါလေးပဲကြီးစစ်ဆက်ပြီးရေးကြည့်လေးဦးနော်ကဲတတိယအတ္တကာလိကဘာမလဲ တတိယအတ္တကာလိကဘာပြောသွားလို့ဥပေက္ခာเนาะသောမနတ္တနေရာဥပေက္ခာတော့နဲ့ဥပေက္ခာဆိုတဲ့ဘာကျမ်းလဲပီတိဒီတဲ့က၁၆ပါးနဲ့မှာပီတိတင်တယ်ဒါကြောင့်မလို့၁၆ပါးလေးကပီတိကျင်းတာလေးကလူတွေပဲဟုတ်လားပီတိကျင်းဘာဖြစ်လို့
်ဆက်ကူပါဟောသရုတ်တအပိသာရိကကြတော့ဒုတိယအပိသာရိကလည်းဒီလိုပဲကောပတ္တနေရဥပ္ပခာပြောင်းတယ်ဥပ္ပခာပြောင်းတဲ့အတွက်ဒီဘာကြောင့်လို့ပီတိယင်ဒီဆက်ကူပါပဲအကြောင်းကိုပထမဒုတိယတတိယသရုတ်တအပိသာရိကမပြီးဘူးလားပြီးရောသူပဲဟောနောက်တစ်ခါပါလာမယ်သတိသာရိက၅ပါးမလားဘုရားကဲသတိသာရိက၅ပါးသောင်းပဲရမသာတ္တရိကပါလာမယ်သောမနာသာကုဒိဋ္ဌိကံမယုတ်သတ္တရိကလာမယ်ကြံလေးပါဘုရားတို့မတူဘူးလားအတူတူပဲသောမနာသာဖြစ်တဲ့ဒိဋ္ဌိကံဖြစ်တဲ့သတ္တရိကဖြစ်သတ္တရိကဖြစ်တဲ့ကောင်ဘာထူးလာမလဲဌိနာမိတ်ကြပကြဘူးလားဒါကြောင့်မလို့ဆက်ကိုပါတဲ့ဌိနာမိတ်ကြတဲ့20တပါးစီမာလိုက်ပြီသတ္တရိကကြတော့နော်ဩနောက်တစ်ခါဒုတိယသတ္တဓာတိကသောတသဒိဋ္ဌိကဝိပုသတ္တဓာတိကဒုနာဟုတ်လားအတ္တဓာတိကရတဲ့ဆက်ကိုပါတဲ့ဘာပေါ့ရုံလို့ဌိနာမိတ်ကပေါင်းတယ်ဆိုဒီကတော့အတ္တဓာတိက5ပါးတိရသတ္တဓာတိကအတွက်ကရှိတဲ့ဒီဓာတိမှာဌိနာမိတ်က2ပါးလိုက်ပေါင်းရုံပဲနော်ဘာမှမတူထိုနည်းတူစွာတတ္တယသုဒ္ဓရိလေသက်ဘူးလားဒီတိုင်းဒီပါပဲရေးပြတာပါလေတတိယအတ္တခါရိက17ပါ17ပါကာပြီးရောတတိယပြီးတော့ဥဒ္ဒလေးပါပြီးတော့စတုထအတ္တခါရိကပြောဦးမယ်စတုထကြတော့ဘယ်ရောက်ပါလို့4ပါးကလောဘနေတဲ့မှာစတုထဆိုဖြင့်ပစ္စမအတ္တခါရိကဖြစ်သွားတယ်ဒေါသဆိုဖြင့်ဘုသူ့ကိုကျင်ရတော့မလဲပီတိကျင်မယ်ပေါ့နော်ဒေါသဒေါသနဲ့ဟိဆိုရင်ဒေါသမှာအမြဲတမ်းစိတ်၄ပါးရှိတယ်။ဘာလို့ကျင်တာမလဲ။ဒေါသအိဒါဒုရိယကုသစာဒါပဲတူတယ်။ဒေါသမှာဒေါသရဲ့၄ပါးရှိမယ်ပီတိကျင်မယ်ဟုတ်ကဲ့ဒါတော့ပြီးကြဆက်မစုံပီတိဉာဏ်မသိ12ပါးဒေါသမောအဲ့ဒီ12ပါးဥဒ္ဒစ္စဒါတော့အကုသိုလ်တိုင်းရှင်းနေဒေါသစိုက်တဲ့၄ပါးပေါင်းတော့20ဒါကဒေါသကူအတ္တဓာရိကသောတသတ္တဓာရိကယူရပြပါဆိုဘာဖြစ်လို့လဲဌိနာမိကနမခေလောက်ရှိလို့22ပါးဖြစ်ဤတဲ့အဲကြောင့်မို့လောဘုစိတ်7ပါးနဲ့ဒေါသမှုစိတ်2ပါးကိုလောအတ္တဓာရိကနဲ့သတ္တဓာရိကနဲ့ခွဲလိုက်ပါလေလောဘု7ပါးဒေါသ2ပါးပေါင်းတော့10ပါးဟောကြအတ္တဓာရိက5ပါးတတ္တဂါရိက5ပါးပေါင်းလိုက်တော့10ပါးအတူပဲခွဲကောက်တဲ့ကသင်္ခါရကွဲလို့သင်္ခါရအလိုက်အာတတ္တဂါရိကမာတိမမိတ္တရှင်တာလေးထည့်ပြီးဝင်ထူပါလေတဲ့နော်တော့ပေါက်တယ်နော်ဒီကခုချင်းတစ်ခုချင်းနဲ့ရေးထားပါလေပြန်ကြည့်နဲ့နားနေမယ်မှတ်ချေတဲ့ဟောလားဒီညမှာဒေါသဧတံသူရိယကုက္ကုစပါလာသူတော့ပါလို့အတ္တယတ္တယောဂီအမေကယောဂီဆိုတာအမြဲမရှင်ဘူးတဲ့အမြဲမရှင်ဘူးလေဟိုဒေါသတို့ကပြောခဲ့ပြီးသားဘာဖြစ်လို့လဲအာယုမတူဘူးအိဒါကမိမိစီစဉ်ကိုပါလို့အဲအိဒါကသူတို့ဘာစီစဉ်ကိုအာယုပြုတာသူတို့ဘာစီစဉ်ပျက်စီးသူတို့ကပျက်စီးဇေလိုတာတောင်းတာတာမစ္စရိယကကိုယ်ပျက်စီးကိုအာယုပြုတာနှမျောတုံတူတာနော်ကုက္ကုသဆိုတာပူပန်းတာဘာရီပူပန်းတာလို့ဟုတ်လားအကုသိုလ်တွေပြုမိနေခြင်းကုသိုလ်တွေမလုံးမိနေခြင်းတို့ပူပန်တာသုံးခုလုံးကတစ်ခုနဲ့တစ်ခုအာယုံကြလားအာယုံမတူလို့မို့တပြိုင်တည်းမဖြစ်နိုင်သူတို့ဆိုင်ရာအာယုံမှသာလည်းဖြစ်ပါမယ်တဲ့ဒါရှိပိုင်းတော့လည်းပြောခဲ့ပြီးသားပါဆိုတာကတော့ရိုးရိုးဟုတ်လားဒေါသဖြစ်ရိုးရိုးဒေါသဖြစ်နေတဲ့တစ်ခုမကျင်တတ်လို့ဒေါသဖြစ်တဲ့ဆိုရင်ဒေါသမှုစိတ်ဖြစ်မယ်သို့တော်20လုံးဖြစ်ပါမလား20လဲကအိဒါမရိယကုက္ကစမဖြစ်နိုင်ဘူးဘယ်လိုပဲဖြစ်နေမလို့18ပါးပဲစိတ်ဖြစ်မယ်ဟုတ်ကလားအဲဒါမှမဟုတ်ကိုစီးစိတ်ကိုစီးစိတ်ကိုပါလို့သူတို့ဘာအဲသူတို့ဘာယူသွားတယ်သို့မဟုတ်သူတို့ဘာစီးစိတ်ကိုအောင်ပြုတယ်သူတို့ဘာစီးစိတ်ကိုရလုံတဲ့ဘိဒါအိဒါတွေဖြစ်နေပြီဆိုရင်အဲ့ဒီတဏ္ဏကြီးဒေါသကြီးစိတ်စိတ်ဘယ်နှပါးရှိမလဲဧဒာနဲ့ပြန်စရသေးယခုနကမှ18ပါးလေဧဒာနဲ့ဘာမှ18ပါးပဲရှင်မယ်ဟုတ်လားကိုစိစိတ်ကိုအောင်ပြုတယ်ငါစိစိတ်ငါပစ္စည်းကိုဘသူကျူတယ်ငါပစ္စည်းဘသူလောက်တာလဲဆိုခါတရံကိုပြည့်စည်သူမှပစ္စည်းကလောက်တာစိတ်ဆိုးတယ်ဟုတ်လားငါပစ္စည်းလောက်အောင်လားဆိုရင်ဟော
အဲ့ဒီဆိုတဲ့ဒေါ်လာဒီဘုသူ့ကိုအောင်ပြရလို့ကိုယ့်ပစ္စည်းကိုအောင်ပြတာဘုသူ့ဖြစ်နေရလို့မေစရိယာမေစရိယာနဲ့ကျန်စတဲ့18ပါးပါလို့18ပါးဖြစ်ပါမယ်ဟုတ်ကဲ့လားတခါတည်းသူပါနေမကောင်းမှုတွေကဘာပဲလုပ်ပြီးတာမှားမိနေခြင်းဟုတ်လားအမေပြောပြီးတာမှားမိခြင်းပြန်ပြောပြီးတာမှားမိနေခြင်းဆိုပြီးတော့တခါတည်းတော့မဟုတ်ဘူးလားအဲ့လိုပူပန်တဲ့ဒေါ်လာဒီဘာဖြစ်နေမှာလို့ကုကုသဖြစ်မေကုကုသနဲ့ပြန်18ပါးပေါ်လိုက်တော့18ပါးအမြဲဖြစ်မေအချုပ်ပြောလို့ကတော့ဒေါသမှာသတိ22ပါးရှင်းနေဆိုတာအများဆုံးရှင်းနိုင်တာပြောတာတခါတည်းအောင်မရှင်းတာကအိန္ဒံရဲ့ကုသမရှင်းဘူးမရှင်းတဲ့သုံးပါးနှုတ်လိုက်ရင်18ပါးအမြဲရှင်းမေတပြိုင်တည်းရှင်းမှာကသူတို့သုံးပါးတည်းကဓမ္မတပြိုင်တည်းရှင်းမေတဲ့အာစိတ်ကလေးစီရဲ့အမြဲရှင်မှုမပြန်ကြီးပြတ်တာပါလေအတူတူပါပဲဖတ်ကြည့်မယ်နောက်တစ်ခုသွားမယ်လောဘမှုတသင်္ဃာရိကပြုတ်ပြီးသားပဲခုနပဲဟုတ်ကလားတသင်္ဃာရိကမှာဘာပေါ်သွားပြီလဲခိနမိတ်ကပေါ်သွားတယ်ဒုတိယမှာလည်းအဲ့တော့အသင်္ဃာရိက၅ပါးလို့အခုဆိုလောဘမှုအသင်္ဃာရိက၄ပါးဒေါသမှုအသင်္ဃာရိက၁ပါးအဲ့ဒီ၅ပါးလို့မှာသသင်္ဃာရိကလည်း၅ပါးကောက်ရပါမယ်အသင်္ဃာရိကရနိုင်တဲ့စရတိတ်တွေထဲမှာဘာထည့်ပြီးလို့ဌိနာမိတ်တာကြောက်တာပဲသူ့ပါလေတဲ့အဲ့တော့တွဲအောင်ဇာလေးနေကြည့်ကြအောင်လို့ဟောဒါပြောခဲ့ပြီးတဲ့စကားတွေကိုဇာနဲ့ချုပ်ပြီးတော့ပြတာပါလေဒီနေ့ကိုထားတဲ့ဒါမျက်နှာမှာလည်းပါပါလိမ့်မယ်လောမလေးကလည်းသာမျက်နာ154ဟောအဲဒီမှာကြည့်လိုက်ရင်တွေ့မယ်အာဟုသိတ်တင်္ဃာလေးကိုချုပ်ကြတာလေအဲ့တော့အဓိကကခွဲရတာအသင်္ဃာရိကနဲ့သတိဃာရိကဟောကောင်းသီးကအသင်္ဃာရိကနဲ့သတိဃာရိကခွဲထုတ်လိုက်တယ်အသင်္ဃာရိကစိတ်တွေကိုစိတ်ကွယ်မှာလောဘဒေါသမောဟတွေကဥက္ကလပထမအာသင်္ဃာရိကဒုတိယအာသင်္ဃာရိကတတိယအာသင်္ဃာသုတ္တပိသမလို့၅မျိုးနဲ့ခွဲတယ်။မောဟကိုတော့သင်္ခါရမှပါတဲ့အတွက်ဥဒ္ဒဆဝိသိကိစ္စအပိယဉ်တိုင်းနဲ့ခွဲတယ်။ဟောပထမအာသင်္ဃာရိကမှာရှင်းတာအမြဲတမ်းရှင်းတဲ့သတိတိတ်ကတင်တာလေညတမ73ပါးမောဟအာရိကနဲ့ပါဥဒ္ဒဆ4ပါးနော်အဲ့ဒီတော့ကတော့လောဘတိတိမာနဒေါသဝိသိကိစ္စကလည်းအောက်မှာထိုက်ပြရလို့ဆိုအပါမယ်သို့တော့ဒီနှစ်ခွဲ့ပြတဲ့ဒီ၄ပါးကတော့အများမ်းပါနေပြီအဲ့တော့ပထမအသင်္ဃာရိကမဆိုရင်သမန္တိ73ပါးမောဟဆိုင်တဲ့၄ပါးလောဘဆိုတဲ့လောဘဒိဋ္ဌိအပေါင်းလို့ဒီ69ပါးလောဘလောဘဆိုတဲ့လောဘပါမယ်ဒိဋ္ဌိပါလို့ဒိဋ္ဌိကတန်မြှုပ်လို့ပါမယ်ဒုတိယကျတော့ဒိဋ္ဌိတဝိပယုတ်တဏှာတွေတူပဲလောဘနဲ့မာနပြောင်းသွားတဲ့19ပါးပဲတတိယကျတော့ဥပိ္ပခာဖြစ်သွားတဲ့အတွက်ပီတိကျင်နာပဲဖြစ်တယ်ဒီ73ပါး19ပါးလေးကပီတိကျင်တော့17ပါးသရုပ်ထလည်းဥပိ္ပခာဘုံပီတိကျင်သာလို့ဒိဋ္ဌိနဲ့မာနပြောင်းသွားတယ်ဘာကြောင့်လောဘကြီးချစ်ပါအောင်လေးဦးလားပိစမကဒေါသပိစမအတ္တဂါရိကဒေါသပဋိကတံမျိုးဆိုသဖြင့်ပီတိကျင်တဲ့ဓမ္မတွေ17ပါးအကုသို့၄ပါးမောဟတိုက်တဲ့၄ပါးဒေါသဆိုတဲ့ဒေါသဣဒ္ဓံမြေကုက္ကုသပါလို့ဒါတော့အတူပေါက်အထက်မှာတော့အရှိကောင်လေးဥပြတယ်ဟုတ်လားအဇာတဲ့မှာတော့ပြည့်စုံပြီးသားပါတယ်နော်ဒေါသဣဒ္ဓံမြေကုက္ကုသ၄ပါးပြောင်းပါလေပေါင်းတော့ဘာလို့ဒီမှာ20ကြီးသွားလေဒါကအတ္တဂါရိက၅ပါးလောဘနဲ့ဒေါသပြီးရောအတ္တဂါရိကပဲတတ္တဂါရိကရတော့သူရှိရတဲ့ဘာလေးချောက်တယ်လို့ကမိလာကြောက်ခဲ့တာပဲသတ္တဂါရိကမဟုတ်လား19ပါးနဲ့ဒီကမိလာတဲ့20စသဖြင့်ဟုတ်လား17ပါးနဲ့20ဟုတ်လားဒီဒေါ်လာမှာ20နဲ့မှဒီကမိလာတဲ့20တပါးရှိပါလိမ့်မယ်လေနော်ဒါကအာသင်္ဃာရိကသတ္တဂါရိကအကုသို့၅ပါးမှာရှင်းနိုင်နေပါလို့စေရတိနော်အကြောင်းမလို့ဟုတ်ကလားပီတိဒီမှာကြည့်မယ်ပီတိဆိုတာဘာလို့လောကဖြစ်နေဆိုတာမိတိဆိုတာဘာလို့နှစ်သက်တာပျော်ရွှင်တာနှစ်သက်တယ်ဆိုတာဘယ်ခါမှလားရှင်ပါလို့သောမနတ္တဒီမှာပဲရှင်မယ်ဟုတ်ကဲ့
ဥပ္ပခာလောဘဖြစ်နေပြီဆိုရင်လည်းပီတိမရှိနိုင်ဘူးဒါတော့ဥပ္ပခာဆိုတာပါလို့လောလေပြောမစူဒီတက်တဲ့ငင်းငင်းငင်းနေရတယ်ဟုတ်ကဲ့ဥပ္ပခာအဲ့ဒီဘောင်းမြောင်းမှုဆိုတာရှိပါမလားမရှိဘူးဒေါသဒေါသတော့ပူဆိုဒေါသဖြစ်နေတဲ့သူပြုတ်ပါမလားလဲပြုတ်လို့ပီတိမရှိမှမပြုတ်ဘူးဟုတ်ကဲ့ဒေါသအဲ့ခက်ခံမယ်ဥပ္ပခာမှာလည်းပီတိမရှိဘူးတဲ့နော်ပီတိဒါကြောင့်အသင်္ခါရိက၅ပါးသသင်္ခါရိက၅ပါးရောက်ခြင်းနာမိတာထည့်လိုက်ရင်ဒါပြီးရောလောဘူ၈ပါးနဲ့ဒေါသမူ၁ပါးမှာရှင်နိုင်တဲ့စေတသိက်ပြီးနောက်တစ်ခါဘာပါလို့မောဟမောဟမှာကြတော့အမောမွာဒိဋ္ဌိကတဝိသိကိစ္စမောစိတ်ပင်းတော်ပြောလို့ကဝိသိကိစ္စသဟဂုတ်ပါလို့ဝိသိကိစ္စတော့ဥပိ္ပခာသဟဂုတ်ဝိသိကိစ္စတံပြုတ်၁ပါးဥပ္ပခာသဟဂုတ်ဥဒိသတံပြုကဘာပြရမလားဘသူကအရင်ပြတို့ဝိသိကိစ္စကအရင်ပြသင်္ဃာတိကြတော့ဟောကတော့ကျမ်းစီကဥဒိသကိုအရင်ပြဘာဖြစ်လို့လို့ဆိုတော့ဝိသိကိစ္စကစိတ်သိစိတ်မူထူကြလို့ကိုသူ့ကိုတောက်ပါပြတယ်ဘာလို့ပြောလို့စိတ်ပင်းကပြခဲ့တယ်တမယောဂတိကပြခဲ့တယ်ဝိသိကိစ္စစေတသိက်ဒီဘသူကသူတို့ဝိသိကိစ္စစိတ်ကဘာသာရှင်းမလားပြောရဲအဘောစိတ်အနေဆုံးရှင်းနိုင်တဲ့စရိတ်ကဒီတစ်ပါးပဲ။ကြာဉာဏ်လုံးမရှိတပါးလေးပဲရှိ။နော်။အဲကြောင့်ဒီတစ်ပါးလေးဆိုတော့အာမကောင်းလား။အာကောင်းလား။အဲ့ဒါအဲ့ဒီဝိသိကိစ္စကိုဘာနဲ့မှမပေးရဘူး။ဘောဓါပတ္တိပေးလို့မပေးလိုက်ဘူးလား။ဟောဒီလိုတရားထုတ်တယ်။ယောဂီတွေကဓမ္မသောတတိပညာရလို့ဘာနဲ့မှလည်းပေးလို့ကြားဘူး။ကြားလိုက်ပါလေ။ကြားဘူးလားမဟုတ်လည်းပြီးပြီးတော့ကြားလိုက်။ဒေချီနဲ့ဝိသိကိစ္စပဲလေပြောရမလားဝိသိကိစ္စဝိသိကိစ္စစေတသိက်ကဝိသိကိစ္စစိတ်ပါပဲခြင်းနဲ့အာကောင်းနေဝိသိကိစ္စဆိုတာဘာလို့ယုံမာတံတရားဖြစ်တာဖရာဖရာဟုတ်ပါဖရာဟုတ်ပါမလားတရားကတရားစစ်ပါမလားတဏ္ဍာတဏ္ဍာဟုတ်ပါမလားလို့ဖရာတရားတဏ္ဍာပေါ်မှာယုံမာတံညာတဲ့ကြောင့်ဝိသိကိစ္စမိဘရဲ့ဂုဏ်ကျေးဇူးရှိတဲ့ဆိုတာဟုတ်ပါမလားဆရာသမားတွေရဲ့ဂုဏ်ကျေးဇူးရှိတဲ့ဆိုတာဟုတ်ပါမလားတရားတွေမိဘဆရာသမားတွေပြုစုခြင်းကြောင့်ပုသိုလ်ရတယ်ဆိုတာဟုတ်ပါမလားလို့အဲဒီလိုမယုံနိုင်သို့လို့သို့လို့တွေးတော်တာကိုဘာလို့ခေါ်လို့ဝိသိကိစ္စနော်အဲဒီဝိသိကိစ္စဒီရေးဦးကြည့်ဦးလားဘုရားတရားပေါ်မှာမယုံတော့ဘူးဆိုရင်သူဘုရားတရားနဲ့ပတ်သက်လွတ်ဖြစ်သေးလားဘာမှမလုပ်တော့တရားဟုတ်ကလားမလွတ်တာလို့လွတ်တာတော့ရှိနေနော်ဝိသိကိစ္စအာဇီနေမလွတ်တော့ဘူးဘာသာဝိသိကိစ္စဒီအကြည့်ဆုံးအန္တရာယ်ဖြစ်ဘူးလား။ဒါကြောင့်မလို့တရားအားထုတ်တဲ့ယောဂီတွေကပထမဆုံးပယ်ပြီဆိုတဲ့ဘုသူ့ကိုပြောလိုက်တော့ဝိသိကိစ္စကိုပယ်လိုက်တယ်။ဝိသိကိစ္စပယ်ပြီဖြစ်ဖရာတရားတန်ခါပါပါလို့လုံးဝယုံကြည်သွားတယ်မမိတ်မဆုံးယုံကြည်သွားတယ်အသက်နဲ့လည်းယုံကြည်တယ်ဆိုတော့ဒီကအဲ့ဒီလောက်ကြီးယုံကြည်သွားတယ်။ဟုတ်လားဘုဒ္ဓတို့တာမန်ပုရုဇေတွေယုံကြည်ရတယ်ဘုသူ့ကိုသောတာပန်ယုံသွားပြီဆိုရင်လည်းနဲ့ကားယုံတယ်။ပုရုဇေကယုံဖရာတရားဘုဒ္ဓတို့လည်းဖရာတရားမသိဘူးလားယုံတာပဲသောတာပန်လည်းမယုံတာယုံတာပဲဒါပေမဲ့သောတာပန်ယုံတာကဝိသိကိစ္စလောဘအမြစ်ပြပေးပြီးယုံတာဘုညွတ်တွေယုံတာဆိုတော့ဝိသိကိစ္စရှိနေဘူးလားရှိနေတယ်ဟုတ်ကဲ့ရှိနေတဲ့အတွက်အပြတ်မယုံတဲ့ဦးတစ်ခါတည်းကြတော့ဘာသာသူလုံးသူလုံးတော့ဟုတ်မှာဟုတ်ပါမလားဒါပဲကြောင်းကြောင်းကြောင်းဘာကြောင့်များကြောင့်ဆိုဘုရားဘုရားဟုတ်ပါဘူးမင်းဘာပေးမယ်ကွာဘုရားဘုရားမပါဘူးပြောဆိုရင်သာသူပြောတရားတရားဟုတ်ပါဘူးတန်ခါတန်ခါဟုတ်ပါဘူးပြောရင်မလို့ရဘူးလားလုံးကြပါပဲဒီခါတရားနဲ့ဒီခါလည်းဒီမှာလည်းမရှိဘူးလားတက္ကမတယောက်ကြောက်ဦးလေဘမပြာမလီတရားလေးတွေအာထုတ်တို့ဉာဏ်စီဉာဏ်စီတွေပါလေရတရားလေးမလီပေါက်အမေရိကန်ရောက်အဲတရားလေးအလုပ်တွေလုပ်ပြီးတော့တယောက်ကြချားပါလာနဲ့အိမ်တော်ပြုတော့အမေလီအဲ့ဒါတခြားပါတာပြောင်းသွားလေအဲ့ဒါဒီမှာတော့ဝိသိကိစ္စပါလို့မှာအခြေခံရှိလို့ပေါ့ဝိသိကိစ္စရှိရင်အဲ့လိုပြောင်းနေပါမလားမပြောင်းဘူးဟုတ်ကဲ့အိမ်တော်ကြီးကြောင့်ပဲပြောင်းပြောင်းစီဝါကြီးကြောင့်ပဲပြောင်းပြောင်းအချို့လည်းရှိတယ်မလားမပြတ်ခေါ်တယ်အချို့ပါတယ်ဘုရားဘာသာပဲဒါကလည်းချက်ဒီပါလေးကခေါ်လိုက်တဲ့အတွက်အမလီဒီရောက်တော့ကျေးဇူးရှိတယ်ဆိုပြီးတော့ခရစ်စတန်လို့ရတယ်မရှိဘူးလားအဲဒီလိုလုပ်တာလေးဒီပါလို့ပါလို့ဝိသိကိစ္စရဲ့အားကောင်းသွားတယ်ဟုတ်လားယန္တာသုံးပါးဝါနှစ်နှစ်ကာလပါလို့မယုံကြည်တဲ့လူအနည်းအားဖြင့်သောတာပန်တော်မယုံကြည်နိုင်တော်လေနှစ်နှစ်ကာကအကြောင်းပြုသိပြီးယုံကြည်တယ်ဆိုရင်ကြောင်းပါမလားမပြောင်းနိုင်ဒါကြောင့်ဝိသိကိစ္စအရေးကြီးတယ်နော်ဝိသိကိစ္စကင်းပြီဆိုရင်ဘုရားတရားပေါ်မှာနှစ်နှစ်ချွတ်ချွတ်ယုံကြည်တယ်
အသက်နဲ့လေးယုံကြည်တယ်နော်ဒါမှမဟုတ်ရင်တော့အကြောင်းမျိုးကြောင့်ပါလို့မဟုတ်အသက်နဲ့လည်းကောင်းစီပွားရေးတော့လည်းကောင်းအကြောင်းမျိုးမျိုးကြောင့်ပါလို့ဘုရားတရားတော်ပေါ်မှာပြည့်ပေတယ်ပြည့်ပေပါလိမ့်မယ်ဘုန်းကြီးရတော့တခါပြောဦးလေတုပ်ပဗုဒ္ဓလူသားလေးကြောင့်ပြောရမလားပဋ္ဌာန်းကပြောဦးလားစိတ်ရောပြောဦးလို့နော်ပြောပြောဦးနောက်ကတည်းကနာနာကြောက်ဘူးလားยาวเอเอลุซะลุงเปตะมาปะทะนะเราပြောဘူးသိနေရောပြောတတ်ပါတယ်เนาะဝိဇိကိစ္စရဲ့တတ်တိเนาะဝိဇိကိစ္စကင်းရင်ဘလောက်ကြည့်အောင်အစွမ်းဖြစ်တယ်လေဆိုတော့ညစာဘုရားတာဝုဒိညိုဇေမင်းကြောင့်တရင်သုံးတဲ့ပူတဲ့အခါမှာနုနာသွဲနေတဲ့တရောင်းသားလေးပြောက်တရောင်းသားဖြစ်ရတဲ့အပြင်သူ့မှာနုနာယောဂါဆွဲနေတယ်လက်ဒီပါရီတူလူပေါ့ခွက်လေးနဲ့ခွက်တောင်ညောလို့မကင်နိုင်ဘူးနှစ်ခုနဲ့တက်ခဲ့နေအဲ့ဒီတော့သူ့ဘွားအချင်းကြီးဆိုတယ်အဲ့တော့စားစရာမရှိအဲ့တော့ပေးပြန်လေယောဂတွေဆိုတော့တော့နဲ့မပေးရင်တော့ဒုက္ခမရောက်ဘူးလားသိပြီတော်သားဆိုရင်တော့မမီးပေးခြင်းပေးလိုက်မယ်ယောဂတွေဆိုတော့တိတ်ကြီးကမပေးခြင်းညာအဲ့တော့သူ့မှာဆင်းရဲကြတယ်ဒုက္ခရောက်ရှာတယ်ရောက်ရှာလို့အဲ့ဒီလိုသဝတိညူကြီးမှာလူအုပ်အုပ်မြင်တာနဲ့ကြောင်းဒေဝင်ကြောင်းနဲ့တောင်းနဲ့ထွက်အဲသဝတိညူရဲ့တောင်းနဲ့ထွက်လိုက်တဲ့အခါကျတော့ဒေဝင်ကြောင်းလုံးတော်နဲ့မှာလူအုပ်ကြီးတယ်တခါတော့အုပ်အုပ်မြင်တယ်ဟောဥမာတော့အလူတွေပေးနေတာအသာတောက်တွေဝေးနေတာပဲဆိုပြီးတော့အဲ့ဒီလူကြီးရှိရလာပါလေလာလဲလာအနာရောက်တော့ဘုရားတရားဟောတယ်တရားအတန်ကြားတရားအတန်ကြားတယ်ဒီနေ့ကသူကရှေ့ဆက်မတော်တော့ထိုင်ပြီးတော့အဲ့နေရာမျိုးဘုရားတန်ကွာလို့နာယူပါလေဘုရားအတန်ကတာမလာမပြောရင်တော့ဘယ်လိုလုပ်မပြောနိုင်တော့ဟုတ်လားကလွိတ်တန်ချိုးရတာတာရတယ်လို့ပြောဘုရားတန်ကြားလိုက်နေတဲ့ချိန်နဲ့အဲ့ဒါအဲ့ဒီနေရာလေးမှာဆိုတော့အဲနင်းပြန်နေတဲ့ခက်တောင်မှာမပြန်မနဲ့ရက်သားတော့တန်ကသာလို့ဟိုဘာလည်းမသိဘူးဒိဋ္ဌာန်နေတယ်ပါအဲ့လောက်ဆုံးတာရတယ်အဲ့တော့ဘုရားရှင်ရဲ့တာရတဲ့အတန်မကြည့်တော့ဒေါက်တာလေးရတယ်ဓာတ်ထောင်နေအဲ့တော့ညာလည်းပါတော့ဘုရားဟောတဲ့တရားတွေလိုက်ပြီးတော့တည်တည်ပြီးတော့တရားဝင်လေးဆုံးတော့သူအသောတာပန်ဖြစ်သွားလေတဲ့သောတာပန်ဆိုရင်ဘာနဲ့ဘာနဲ့ပေရောဒိဋ္ဌိနဲ့ဝိသေကိစ္စယခုပြောလို့ရင်ဒီဝိသေကိစ္စပေလိုက်ပြီဝိဇိကိစ္စပယ်လိုက်တဲ့အတွက်အဲ့ဒီတရားဝဲမှာတရားမင်းနဲ့တရားလာတာတရားမင်းရှိတရားမင်းနိုင်မှာတုပ္ပဗုဒ္ဓတရားနာလည်းသိတယ်သုဒ္ဓဗုဒ္ဓတရားရတယ်သိတရားမင်းတရားမင်းကတော့တော့ပါဘူးအဲ့နဲ့သုဒ္ဓဗုဒ္ဓကိုစမ်းတဲ့အနေနဲ့လာပြီးပေါင်းရတယ်လာပြီးတော့အဖို့အိုတော်မြန်ဆောင်ပြီးတော့ဟဲ့သုဒ္ဓဗုဒ္ဓဟိုပရိသတ်အလင်းမှာဖျားဆိုတာရှိတယ်အဲ့ဖျားကိုသွားပြီးတော့ဖျားမဟုတ်ပါဘူးသူကွာပြောတယ်ဘုရားမှာတော့ဒီမိမောဟာယရနာတွေအပြည့်သုံးမကောင်ယရနာတွေအပြည့်ပြီးမယ်တဲ့ဘုရားမြတ်ပြောအဲ့တော့ကြာသူ့ဘော့ပြင်းတရားဘသူလဲပြင်းရတာအဖိုးကြီးကိုတရားဘသူလဲသူကမယုံပါဆိုလို့အဖိုးကြီးကဆိုယနာပေးပါဆိုဘောငါတရားမင်းဆိုပြီးတော့ကြားသူကြားအဲ့တော့တရားမင်းနဲ့လည်းတွေ့တယ်ယရနာတွေလည်းသုံးမကောင်ပြေးမယ်ဒီတော်စားပါဆိုတာမန်ဆိုတော့ဝမ်းမလာဘူးလားမလီခါတိုင်းခင်ပြီးဆိုတော့ဝမ်းသာမှာဘောခါတိုင်းဆိုတော့ခမင်းတစ်ခဲပြီးတော့ဘာလို့ဝမ်းသာရတဲ့ဘောကတရားမင်းရဲ့ယန္တာလေးကိုအောင်ပြေးမယ်ဆိုတော့အလုံးလုံးဝမ်းသာမှာပဲဟုတ်လားသူတို့တရားမင်းလည်းတွေ့တယ်ပြည့်ပြည့်ရဲ့မြင်ကိုယ်လေးမြင်နေရတွေ့နေရပေးမယ်လေပြောတယ်တဲ့ဘုန်းကြီးတို့ပမာပြီဆိုရင်ဟုတ်လားလက်ဒီကိုယ်ခွေလိုက်တာကိုကြီးယောမနေလေးကိုယ်ခွေလိုက်တာစုံလို့ဘယ်သူကပေးလို့ပေးလားပေးလားမသိဘူးဟုတ်လားဖျားပဲဟုတ်လားကိုကြီးပြောတဲ့ရေပလင်းလေးကြက်ပေါက်ပြောနေမြင်ဟုတ်လားဒီညာချက်နဲ့ဒီလေဒီညာအဲ့ဒီနဲ့လည်းမမြင်ဘူးပေးလည်းပေးဖို့မပေါ်ဘူးသီရိယောပေးရတယ်မကြဘူးဒါနဲ့ပူဇော်ပတ်တာမကြဘူးလားဗမာပြည်တပုတ်ွယ်တဲ့သူတွေပြောပါသေး။ဩသုဘဗုဒ္ဓကလည်းနဲ့တဲ့စဉ်စဉ်နဲ့တရားမင်းတွေ့ပြီလေဟုတ်ကဲ့လားပေးမယ်လေလည်းပြောရဆိုတော့တကယ်သူ့ဘဝစိတ်ချဘူးလားစိတ်ချရတယ်ပေးတယ်အဲ့ဒါဘယ်သူလုံးသူတရားမင်းဆိုတော့အဲ့ဒီလူနာတောင်းတာဘာပြောတော့လဲဟဲ့ပါတိမတ်တက်ကတရားရုပ်တယ်လည်းညို့တော့ပြီးတော့တရားရုပ်တယ်ရုပ်မာတယ်တရားငါဖះကိုဖះလို့ဘုလို့မပြောနိုင်ဘူးတရားတန်ခါကိုတရားမဟုတ်ဘူးတန်ခါမဟုတ်ဘူးမပြောနိုင်ဘူးတဲ့တရားလို့တော့အဲ့ဒီတော့ပတ်ပတ်ဆက်ဆက်ပြောရတာဘာဖြစ်လို့လဲဝိသေကိစ္စကင်းပြီလို့ဖះတရားပေါ်မှာနှစ်နှစ်ကာကယုံကြည်သွားတယ်ပစ္စည်းနဲ့တရားတရားပေါ်မှာပစ္စည်းနဲ့ဆွဲဆောင်လို့မရဘူးယန္တာကြီးဘလောက်ပေးပေးလို့မပဲဟုတ်ကလားယခုတည်းကပြောလို့စီဝါရေးနဲ့ဆွဲဆောင်တယ်အိမ်တော်ရေးနဲ့ဆွဲဆောင်ပြီးတော့ပါလာပြောင်းနေဆိုတာပါလို့ဝိသကိစ္စာပြောလို့ကြီးနေသူဝိသကိစ္စာပြည့်နေသူကိုဗာဠိနဲ့ပဲဆွဲဆောင်ဆွဲဆောင်ဆွဲဆောင်လို့မရဘူးဒီကုသဘဗုဒ္ဓရတနာလေးနဲ့ဆွဲဆောင်ပြီးတော့ပြောတယ်ဆွဲဆောင်တဲ့သူတော်မှပါလို့ရုပ်မာတဲ့သူဆိုပြီးပစ္စလကပြောပလိုက်တယ်
ဟဲ့ပါပြီးမှတရားယုတ်ငါဖះဖះမဟုတ်တယ်ဘူးတရားတရားမဟုတ်တယ်ဘူးတန်ခါဟုတ်တန်ခါမဟုတ်နိုင်ဘူးလို့ငါမပြောနိုင်ဘူးတဲ့မင်းပြီးတော့ you are delighted မင်းကဆင်းရဲတယ်ဆင်းရဲတဲ့အတွက်ငါဒီရဏာတွေပြိမိတယ်အဲ့လိုဆိုတာပြောတော့အသိတရားယုတ်ကငါ့ကိုဆင်းရဲတယ်လို့ပြောတယ်ငါမဆင်းရဲဘူးတဲ့ငါတထေးပဲအဲ့ဒီတထေးတယ်တော့သူ့ကိုသူမပြရတော့တထေးတယ်တရားမင်းကပြောတယ်ဘေးတတိပြောဘေးခွက်ထဲတော့ဘာမှမပါပဲနဲ့ခွက်တလုံးရှိနေခွက်ထဲတော့ဘာမှမရှိဘူးနဲ့ဘာတွေထေးတာလဲလို့ကြောင်းနေပြောတယ်အဲ့ဒီကုတ်ထေးတာတွေကတတိတဲ့ယန္တာခုနှစ်ပါးရှိတယ်ဆိုသူ့ရှိတဲ့ယန္တာတွေထုတ်ပြတယ်တတ္တရဏံသီလရဏံဟိရိဥဒ္ဓပိယံတဏံသုတံတဏံသစာဂောသပညာဝီတတ္တပံတဏံနဲ့ယန္တာခုနှစ်ပါးရှိတယ်ရာတရားဆိုတဲ့သူတော်ကောင်းကျန်တာတိလာဆိုတဲ့သူတော်ကောင်းကျန်တာသုတဆိုတဲ့ယောက်တာပညာဆိုတဲ့သူကသရတိလည်းသုတစာကသူကျဲမှုဆိုတဲ့စာကပညာဆိုတဲ့ယရဏအလုံးသူတော်ကောင်းယရဏခုနှစ်ပါးငါမှာအပြည့်ရှိတယ်တဲ့ငါယရဏတွေကျွေးဝတဲ့တတိဟောဒါကသရောင်းသားပြောတဲ့စကားဟုတ်လားတနည်းပြောမယ်ဆိုရင်လူဘဝမှာအနိုင်ဆုံးဆိုတဲ့အောက်တန်းစားပုဂ္ဂိုလ်ဟာသူတဏ္ဍာမှာအမျက်ဆုံးဖြစ်တဲ့အရိယာမက်ဆေ့ဖြစ်တဲ့အခါကျသူသိတယ်အမျက်မပေါ့ဘူးလားဘယ်နေရာမှမသေးသေးဘူးဟုတ်လားတာမဆိုသေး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 နဲ့သူမှနေရတာဒီမဲ့သောတပတိမဲ့ညာရသည်နေတယ်သူမှသေးသေးသေးစီမြင့်မြင့်မြတ်မြတ်ဖြစ်သွားဘာဖြစ်လို့လဲမြင့်မြတ်တဲ့စိတ်တွေကောင်းသွားလို့သောတပတိမဲ့ညာသွားလဲတိတ်သွားလဲသောတပတိမဲ့ညာကိလေသာတွေကလူသူတော်ကောင်းရတာတွေကလည်းမမဲ့မဲ့တော့ယုံကြည်သွားတယ်အဲ့ဒါကြောင့်ပြောပါလို့ရဲရင်သွားတယ်တည်ကြည်သွားတယ်လောကကြီးဘာတစ်ခုမှရေမဆိုင်ဘူးတရားလည်းရေမဆိုင်ဘူးနတ်လည်းရေမဆိုင်ဘူးတဲ့ကိုယ်ကုသိုလ်ရေးတာလည်းရေဆိုင်တယ်ဒါဘုသူ့ရဲ့တတ္တိတုံးဆိုတော့ဝီစီကိစ္စရဲ့တတ္တိဒါကြောင့်ဝီစီကိစ္စကင်းမှုရှင်းမှုမလိုဘူးလားလိုအပ်တယ်ဝီစီကိစ္စကင်းမှုဆိုတာဟုတ်ကြည့်လို့ကိုရိပြောမှဆိုပါလို့ဘုရားတို့ရေဟုတ်လားဘုရားတို့ဆိုပါလို့ဘုရားသာနာနေတယ်သာရီတင်နေတယ်ဟုတ်လားဒုနစင်းနဲ့နှစ်စိတ်လောက်ဒီတာရီတင်းနေတယ်ဘုရားတရားမကြည့်ဘူးလားကြည့်ကြိုးတယ်ဘုရားလည်းကြည့်ကြိုးတယ်တရားလည်းဒီတန်ခါသူ့နဲ့တကယုံကြည်တယ်ဘုရားတရားဘုရားတစုံလေးမှမပြတ်မှားရဲ့အဲ့လောက်ဒီကြည့်ကြိုးတယ်ဒါကသာလင်္ဍဘုရားရှိတဲ့စိတ်အဲ့ဒီနောက်တရားအားထုတ်ပြောလိမ့်ရတော့ဟောရိတာဘုရားတရား9လလောက်အားထုတ်တရား9လလောက်အားထုတ်ပြီးတဲ့အခါကျတော့အဲ့ဒီတရားတရားပြောင်းသွားတယ်သာသနာ့ဘုရားကယုံကြည်တဲ့သရတရားနဲ့တရားအထုပ်ပြီးတဲ့သရတရားကပို့ပြီးတော့ပါလို့မြင့်မြတ်လေးပြတ်သွားတယ်ယုံကြည်မှုကသိလာရင်ခွာသွားဒါကိုယ်လည်းခံစားမိတာပြောတာပါအဟိုအရိယာမတ်တီမတ်တီမရသေးဘူးတရားအထုပ်တဲ့တမာတိနဲ့ရှင်နဲ့ပါလို့မှလို့အဲသရတရားဒီလေးအဲ့ဒီလောက်ဒီအကောင်းသွားတယ်တဲ့အဲကြောင့်မလို့သရတရားအကောင်းခြင်းပါလို့မလို့တရားအထုပ်သရတရားအထုပ်လိုက်ရင်အဘုဒ္ဓရေလည်းကျင်းသွားတယ်ဝိသိကရာလည်းပသွားတယ်နိရတ္တိယာလည်းပသွားတယ်အတွက်သာတရားတွေလည်းအာကောင်းတဲ့သမာဓိတွေလည်းအာကောင်းမဲ့ပညာတွေလည်းဖြစ်တာပါလေတဲ့ပြောလို့ရင်းကတော့ဘာလို့မလို့အဲဝိသရာတရားဟုတ်ကလားဝိသိကိစ္စာဆိုရဲယုံကြည်မှုသည်ဟုတ်လားတာမန်ယုံကြည်တာတဲ့စာပေတွေတိတိယုံကြည်တာကပုံလေးတဲ့ယုံကြည်တယ်စာပေယုံကြည်တာတဲ့တရားအသိနဲ့ယုံကြည်တာကြတော့ပို့ပြီးတော့လေးလေးသက်သက်ယုံကြည်တယ်တရားအသိနဲ့တကယ်မဲ့ညာပူညာရပြီးတော့သောဝဘုရားလိုယုံကြည်တာကြတော့အထုထိတ်ထိအောင်ယုံကြည်မယ်တဲ့ဒါတရားဘုလို့ဝိသိကိစ္စာရဲ့သူ့ရဲ့အနေပါလက်အစင်တန်းပွားသွားတာပေါ့ဒါကြောင့်ဝိသိကိစ္စာကြီးရေးမကြည့်ဘူးလားအရေးကြီးတယ်တဲ့ဝိသိကိစ္စာနေဖို့ရည်ရည်တယ်ဝိသိကိစ္စာနေဝိသိကိစ္စာနေပါမနေပါပြောစရာဘုလို့ဘုရားပေါ်မှာလေးလေးနဲ့ယုံကြည်တယ်တရားတံပေါ်မှာရေးနဲ့ယုံကြည်တယ်သူပါလို့ဥစ္စကိစ္စနေတာပေါ့။ဒါဘုရားလည်းပါဘူး။တွေ့ရင်တွေ့ရင်ယုတ်ဟာအယုတ်ပဲလို့ယုံမသိလို့လိုက်ရပါလို့ဥစ္စကိစ္စအာကောင်းနေ။အာတံကလည်းပါလို့အမလီပြေတွေ့တွေ့ရလို့မကြိုက်မကြိုက်တယ်လို့ပြောထင်တယ်ဟုတ်ကဲ့။အမေရိကန်ကြီးကပူဆိုးတယ်။အမပြက်သိပ်ပြောတယ်နော်။အမေရိကန်ကဖုန်းကြည့်တဲ့အခါလည်းအမလီနည်းနည်းချင်းပြောထင်လိုက်တာဟုတ်ကဲ့လား။တရားလည်းသူကြီးလည်းကောင်းမရဲ့တဲ့နော်။ဒါကြောင့်ဘုရားတရားတံခါကိုလည်းကောင်းကံကံအကျိုးကို၎င်းဟုတ်လားဒီခုဘဝနှစ်ဘဝဒီကို၎င်းမမိတ်မတုံယုံကြည်မှုဆိုတာပါလို့
ဝိဇိကိစ္စာကျင်းရပါမယ်အဲ့ဒီလိုယုံကြည်သောတရားတရားအဲ့ဒီတရားတရားကျော်တော့ဝိဇိကိစ္စာပါမကင်းမှာတရားတရားပေါ်အကောင်းပါလေဝိဇိကိစ္စာများနေတရားတရားကလည်းအမကောင်းဘူးယုံကြည်မှုနေတတ်ပါလေတဲ့အကြောင်းမလို့ဝိဇိကိစ္စာစိတ်မှာပါလို့ဝိဇိကိစ္စာစေတသိက်တပါးပဲရှင်းမယ်အာကုသိုလ်ဖြစ်တဲ့အတွက်အားလုံးမလို့အာကုသိုလ်မောဟအစရှိတဲ့၄ပါးပဲရှင်းမယ်နော်နောက်ပြီးတော့ဝိသိကိစ္စာဝိသိကိစ္စာဆိုတဲ့ဖြစ်ဥပေက္ခာမူလားဥပေက္ခာဆိုတဲ့ဖြစ်ပီတိမရှင်နော်ပီတိမရှင်ဆန္ဒလည်းမရှင်ဘာလို့ဆန္ဒမရှင်မောဟဟုတ်လားမောဟဆိုတာမိုင်းမောင်ဆန္ဒဆိုတာဘာလို့ဟုတ်လားတောင်းတတက်တဲ့မြင်မှုဆန္ဒမရှင်တော့အဓိပတိအဓိပောက္ခာအဓိမောက္ခာဆိုတာဘာပြောရလို့ဝိညာဉ်ဥစ္စာဝိကိစ္စေ၆ပါးကမှဝိတ္တဥစ္စာအဓိမောက္ခာဆိုတာဘာလို့မလားအဲ့ဒီမှာသာပါလို့ဆုံးဖြတ်တယ်။ဆုံးဖြတ်နိုင်သောစိတ်ရဲ့စိတ်ကိုအဒီမောကဝိသိကိစ္စာဆိုတာကမဆုံးဖြတ်နိုင်ဘူးဒုလောဒုလောဟောဒီဒီနှမျိုးနှစ်ခွဖြစ်နေတဲ့သဘောကိုဝိသိကိစ္စာအဲ့ကြောင့်ဝိသိကိစ္စာနဲ့အဒီမောကဟုတ်လားဆုံးဖြတ်တတ်တဲ့အဒီမောကစိတ်သိတာဟုတ်လားမဆုံးဖြတ်နိုင်တဲ့ဝိသိကိစ္စာမှာမရှင်းနိုင်ပါအဲ့ကြောင့်မို့လို့ပီတိသာနာဒီမောကကျင်းမြတ်မန်းသူသိ7ပါအဘုဒ္ဓရဲ့ရှင်နဲ့မောဟအစရှိတဲ့၄ပါးကဝိသိကိစ္စတသက်တဲ့တပါးပေါင်းတော့15ပါးအဘုဒ္ဓဟုတ်ကလားစေတသိက်အဘုဒ္ဓသိက်စက္ကသွားမှာရှင်မောစေတသိက်စေတသိက်ရဲ့ရှင်မောဘယ်နှမျိုးရှိတော့5ပါးဟုတ်လားအဘိဓါရိကက5ပါးတသက်ဓါရိကက5ပါး6ပါးဥဒ္ဒစ္စကတပါးမောဟက2ပါးရှိမှာပေါ့ဥဒ္ဒစ္စက2ပါးပေါင်းလိုက်တော့စန္ဒပါအောက်ဒီစန္ဒဝါရှင်းမပြီးဘူးလားဟုတ်ကလားအဲဒီအာဟုဒသိစန္ဒပါမှာစရတိတ်ရှင်းမ12မျိုးကိုသင်္ဃာနီ12မျိုးလို့ရှိသင့်တော်လည်းပဲကျမ်းစာက12မျိုးမရှိပါဘူးတူရာပေါင်းပြီးတော့ရင်တွက်လိုက်ပါလေဘယ်လိုဘယ်လိုတူတော့စကုဝါနဲ့စကုဝါနဲ့တူဘူးလားသူတို့တခု70ပါ70ပါတခုတော့ဒီမှာ20ပါတခု20ပါ20ပါတခုဘယ်လိုလားအဲ့တော့အာသင်္ဃာလိကကဘာလို့ရှိလို့3ပါစကုဝါကသင်္ဃာလိတခု20ပါသင်္ဃာလိတခု70ပါသင်္ဃာလိတခုဒီ20တခု3ခုအာသင်္ဃာလိက3ခုအာသင်္ဃာလိကလည်း3ခု6ခုမရှိဘူးလားနောက်တစ်ခါဥဒ္ဒဇလည်း15ဝိသေက15စကားလုံးတွေတပါပေါ်လိုက်တော့ခွန်လေခုတည်းအဘုဒ္ဓစေဒီသင်္ဃာနိဗ္ဗာန်မဏိပြမလဲခွန်နှစ်ပါးလို့ပြမယ်။ဘာဖြစ်လို့လဲ။သင်္ချာတူရာတူရာကိုပေါင်းလို့ခွန်နှစ်ပါးတကယ်တကယ်တော့ရတာတော့12ပြည့်ဒါကြောင့်လို့အဘုဒ္ဓ12ပါးသင်္ဃာနိရေတွက်ဖို့ဆိုပြီးတော့ရေတွက်ပြလာပါသည်နော်။ခုနတရားရဲ့အပြန်ထုတ်လာတဲ့ပထမစကုစကုစက်စက်တစ်ကိုဒီပါပထမနဲ့ဒုတိယအသင်္ဃာလိကနဲ့တိစိတ်မစကုကတဏိဒုတိယစက်စက်စကုကဒီကကတဏိစတုဒ္ဓ17ပါးစကုကတဏိနော်ဘာသာတရားလိကပစ္စဘပစ္စဘအသင်္ဃာလိကစကုကတတိတော့တတိယနဲ့စုတာသသင်္ဃာလိကဒီမှာပထမသတ္တဂါလိကမှာပရမနဲ့ဒုတိယ27ပါးတတိတတိယဆိုတော့20ရာတတိအဲ့ဒါကအဲပိစမဒေါသတာတတိပေါင်းလိုက်တော့အာလုံ6ဒီဒီမှာဩဒိသနဲ့ဝိသိကိတာပေါင်းပြီးတော့တတိဒီပေါင်းလိုက်တော့ဘာလို့ခွန်နှစ်ရှိပါလေသင်္ဃာနိမနမကြီးပြပြပါဆိုအဲ့ဒီစရတိစေမုံလေးဝိသိရေပြုံးမယ်အဲ့တော့အဘုဒ္ဓစေတသိက်ကံဟာနိမပြီးဘူးလားဤရောအတ္တပါဠိကျမ်းမှာမကျော်လိုက်တဲ့ဝိသိကိစ္စာဝိဇ္ဇာကံဟာနိဒီတဲ့ပုံကိုလည်းရေးပြထားပါလေအဲ့ဒီတော့နောက်တစ်ခုနေရာလေးမှတ်ချက်ကြည့်အောင်သင်္ခါရသာအာဟုဒုစိတ်ဆက်ကပါမှာအမြဲတမ်းရှင်းနေတာဘယ်လိုရှိတော့ဘူးလဲ။အညာသမန်ဆက်သုံးပါ။ဆက်သုံးပါ့မဆက်သုံးပါ့အမြဲမရှိဘူးဆန္ဒပြီးပြီးဒီဘောက်ကလည်း20ပါးပဲရှိတယ်နော်။အဓိကစဉ်းစားကမောဟအဓိကကတော့ဥပ္ပဒါ4ပါးမရှိဘူးလား။4ပါးကအမြဲတမ်းရှင်းနေတယ်
ောက်ပြီးတော့လောဘကလောဘမှာရှင်မဲ့ဒေါသကဒေါသရှင်မဲ့ဝိသိကိစ္စဝိသိကိစ္စရှင်မဲ့ပေါ့လေအဲ့တော့စက်တပါလို့အမြဲရှင်နေတာဒီဘောဟာတိုက်တဲ့၄ပါးပေါ့နော်အဲ့ဒီဘောဟာ၄ပါးလဲမှာလဲဘယ်သူကအဓိကလို့မောဟဒီအဓိကအာဟုသောစက်တပါလို့ဘာလို့မဟုတ်လို့အဓိကဖြစ်တယ်လွှမ်းခြုံထားတဲ့သဘောတရားတွေပါလို့မောဟမောဟကိုဘာလို့ခေါ်မလဲအမိုက်မောင်းအမှန်ကိုမသိတာကိုဘာလို့မောဟလို့ခေါ်တယ်အဲ့ဒီမောဟသဘောကိုရိထုတ်ရင်ဟုတ်ကဲ့အဲ့ဒီမောဟဒီတဲ့သူ့တကူတဲ့ကိုမောဟဒီလောဘနဲ့တွဲတယ်မောဟဒီဒေါသနဲ့တွဲတယ်ဘယ်လိုတွဲတာလို့ဆိုတော့စိတ်သိရှင်မောင်ကိုကြည့်နော်အဲ့ဒီမောဟဒီဒီပါဒုဒ္ဒဆိုတာပါဒုဒ္ဒသာဆိုတာလောဘမှုစိတ်ပစ္စမကဒေါသမှုစိတ်ဩဒဇာတဝိလိကိတာမောမှုစိတ်နော်တိတ်ချင်းနဲ့ပြောမယ်အဲ့ဒီပါဒုဒ္ဒသာလောမှုစိတ်ပါမောဟပါနေတယ်အဲ့ဒီမောဟလည်းပါနေဘူးရှင်းတယ်လို့လောဘမောဟနဲ့လောဘလောမှုစိတ်ရှိပါမှာကောင်းဆောင်ရှင်းနေရတာမောဟနဲ့လောဘတက္ကဒေါသပစ္စမသာပါတိပစ္စမသာလည်းပစ္စမအတ္တတာရိကသတ္တတာရိကမှာရှင်းတာကမောဟပါတယ်နောက်ဘူးပါလို့ဒေါသအကြောင်းမောဟနဲ့ဒေါသရှင်ရဲ့ဒီမောဟမှာတော့မောဟတက်တဲ့ပြေဒေါသတော့မှာတော့ပြောလို့ရတာမောဟသည်လောဘူစိတ်ပါလောဘနဲ့တွဲရှင်တယ်ဒေါသူစိတ်ပါဒေါသနဲ့တွဲရှင်တယ်ဟောဒီလိုတွေအကုသို့ဖြစ်တယ်ဆိုတာကလောဘကြောင့်ဖြစ်တာဒေါသကြောင့်ဖြစ်တာဒီလိုမဟုတ်လားလောဘကြောင့်ဖြစ်မယ်ဒေါသကြောင့်ဖြစ်မယ်ဟောလောဘကြောင့်ဖြစ်တာကလောဘစိတ်ဖြစ်ပါတယ်ကတဘာဘာကြောင့်ဖြစ်ဒေါသကြောင့်ဖြစ်တာကဒေါသမှုနှစ်ပါးလည်းကဒေါသကြောင့်ဖြစ်တယ်။အဲ့ဒီလောဘနဲ့ဒေါသတွေဖြစ်နိုင်အောင်ဘယ်သူကဖုံးတာလို့မောဟဆိုတဲ့အမိုက်မောင်ကဖုံးတာလား။မောဟအမိုက်မောင်ဖုံးတာလို့လောဘစိတ်ကြီးတောင်းကြတာ။မောဟအမိုက်မောင်ဖုံးတာလို့ဒေါသစိတ်ကြီးတောင်းကြတာ။အကြောင်းလို့အကုသိုလ်စိတ်မှာလောဘဒေါသမောဟသုံးပါးမရှိဘူးလား။အဲ့ဒီသုံးပါးကိုပါလို့ဘုရားထာဝရကပြောခဲ့တယ်လေတုတ္တစီမှာအာဟုတို့ရဲ့အရင်းအမြစ်သုံးပါလို့ပြောရမှာလားအာဟုတို့ကြီးဖြစ်တယ်ဆိုတော့ဘယ်အာဟုတို့မှုဆိုဟောဒီလောဘဒေါသမောဟသုံးပါးကြောင့်အရင်းအမြစ်ဖြစ်တယ်သူတို့မပါရင်မဖြစ်အကြောင်းလို့ဒီအာဟုတို့စိတ်တစ်ပါးလုံးကိုကြည့်လိုက်ရင်လည်းဟုတ်ကဲ့လားလောဘစိတ်လောဘစိတ်ကဲဟေးဆိုလောဘစိတ်၈ပါးရှိမယ်ဘယ်သူတွေကပါနေလို့မောဟနဲ့လောဘပါနေတယ်နော်ဒေါသမှုနာဒေါသနဲ့ဟေးဆိုရင်ပါတော့ဒေါသနဲ့မောဟပါနေတယ်နော်အကြောင်းလို့အကုသိုလ်စိတ်ကြီးပါဖြစ်အောင်တွတ်ထုတ်တာတတိယအကုသိုလ်စိတ်ကြီးဖြစ်အောင်အရင်အမြင့်ဆိုရပါလို့လောဘဒေါသမောဟသုံးပါးပါနောက်တစ်ခုပြန်ပြီးတော့ဆန်းစစ်နေအဲ့ဒီသုံးပါးလဲမှာဘယ်သူကပို့ပြီးတော့အဓိကကြလို့ဆိုရင်မောဟကအဓိကကြတယ်မောဟအလုံးကိုစဉ်းစားတာမဟုတ်လားမောဟအဓိကကြအဲကြောင့်လို့လောဘသည်မောဟပါမလောဘဖြစ်နေဒေါသသည်လည်းမောဟပါမဒေါသဖြစ်နေမောဟပါပိုင်ဒေါသလည်းမဖြစ်ဘူးမောဟပိုင်လောဘမဖြစ်ဘူးချုပ်အချုပ်ရောက်ခဲ့ဆိုမောဟကအကုသိုလ်ဆက်တပါလို့ဖြစ်တဲ့အတွက်မောဟမပါဘူးဆိုရင်အကုသိုလ်ဖြစ်နိုင်သေးလားအကုသိုလ်ဖြစ်နိုင်တော့နော်အဲဒါကြောင့်မောဟစီပါကြမလို့အဓိကအဲ့ဒီအဓိကဒါစိတ်ရှင်ကိုရေထုတ်ပြီးတော့ဟုတ်လားမောဟကြီးအဓိကဒါကြောင့်ဒါမောဟဆိုတာကအမှန်ကိုမသိတာတရားတွေကံကံရုပ်ကိုမသိတာအဲ့လားပါလို့မောဟပဲအဲ့ဒီမသိတာကိုသင်္ချာကြီးသဘောရပြီမယ်ဆိုရင်မောဟနဲ့လောဘပေါင်းနေတယ်။ဘာဖြစ်လဲ။အာဟုတုဖြစ်တယ်။လောဘအခြေခံအာဟုတုတွေဖြစ်မယ်။မောဟနဲ့ဒေါသပေါင်းပြီးကြတော့ဘာလဲ။အာဟုတုတွေဖြစ်ဖြစ်အာဟုတုအသောအုံတွေဖြစ်တာဒီအကြောင်းတစ်ခုပဲ။လောဘနဲ့မောဟကြောင့်မောဟနဲ့လောဘကြောင့်ဖြစ်တယ်။မောဟနဲ့ဒေါသကြောင့်ပဲဖြစ်မယ်။ဒါကြောင့်မလို့အာဟုတုကအရင်ပြီးလို့ဟိတုပေါ်တာ။အဲ့ဒီတွဲနေတဲ့လောဘဒီမောဟကြောင့်ဖြစ်တဲ့ဆိုတဲ့မောဟပြောင်းအောင်လုပ်လိုက်မောဟဆိုတာဘာပြောင်းလဲအာမောဟပြောင်းလုပ်လိုက်ရင်လောဘဒီလေလောဘကိုဖြစ်တော့အာလောဘဖြစ်သွားမယ်ဒေါသဒီမောဟကြောင့်ဖြစ်တဲ့အတွက်အဲ့ဒီမောဟဒီအာမောဟဖြစ်လိုက်ရင်ဒေါသလေအာဒေါသဖြစ်သွားပါလေဒါသင်္ချာတိယအဲ့တော့မောဟပြောင်းအောင်ပြည့်ပြီးကလွယ်လွယ်လေးမောဟဆိုတာအမှန်မောမသိတာပါမသိတာတို့ကြံကံကံရုပ်ကိုမသိတာကံကံရုပ်ကိုသိတဲ့ဉာဏ်လေးဝင်လိုက်ရင်မောဟစီဘာဖြစ်သွားမလဲ
အာမောဟဖြစ်သွားပါလေတဲ့ဒါခုနကတော့လည်းဥပမာနဲ့ပြောခဲ့တဲ့အဲဒါကြောင့်မလို့အဲဒီမောဟအာမောဟဖြစ်ပြီးရင်တပြိုင်တည်းမောဟနဲ့တွဲဖက်နေတော့တော့ပါအဲကြောင့်မလို့မောဟသည်မောဟနဲ့လောဘတွဲပြီးအကုသိုလ်ဖြစ်ပြီးမောဟကြောင့်လောဘဖြစ်ရတယ်အဲဒီမောဟကိုအာမောဟဖြစ်ပြီးရင်တပြိုင်တည်းအဲဒီလောဘကြီးကဘာလို့လဲဆိုတော့အာလောဘဖြစ်သွားတယ်အာမောအာဘောအာလောဘဖြစ်တဲ့ကအကုသိုလ်ကိုပြုတော့ဘာဖြစ်တယ်လို့ကုသိုလ်ကိုဆောက်အောင်ဖြစ်သွားပါလေ။ဒေါတိကဒေါသသည်မောဟကြောင့်ဖြစ်တယ်။ဒေါသသည်မောဟကြောင့်ဖြစ်တဲ့မောဟကဉာဏ်ပရိလို့မောဟကိုဉာဏ်ကြည့်တဲ့ကံတိုင်းတို့ကိုယုံကြည်တဲ့ဉာဏ်လေးဝင်နေတဲ့တရားရဲ့ဉာဏ်ဖြစ်သွားရင်မောဟသည်အာမောဖြစ်သွားတယ်။အာမောဖြစ်တဲ့ဒီတဲ့အာမောနဲ့တွဲနေတဲ့ဒေါသကဒီပါလို့အာဒေါသဖြစ်သွားတယ်အာမောဟအာဒေါသကိုအကုသိုလ်ကိုဖြစ်နိုင်တော့ဘူးပါလို့ကုသိုလ်ပဲဖြစ်ပါလိမ့်မယ်တဲ့နော်ယခုနာတော့ဒီဘောပြောပြီးသူဘာသာတက်မဲ့ကိုယ်ပဲသွားဆိုတော့မောဟကြောင့်ပွားတာဒေါသကြောင့်ပွားတာဟုတ်လားကြံရဲဝန်သက်တရားနဲ့ပါလို့ပါလို့အဲအဲ့ဒီအကုသိုလ်တွေမလို့ဖြစ်တော့ဘူးဟုတ်လားဒါကြီးပြောရင်အလောဘဆိုတာပါလို့မလို့ခြင်းဘူးသူများပစ္စည်းမတရားမလို့ခြင်းဘူးအာဒေါသဆိုတာကမေတ္တာဟုတ်လားမလို့ခြင်းတဲ့သဘောမေတ္တာသဘောတွေဝင်သွားရင်အဘုဒ္ဓဆောင်းဒီမဖြစ်ဥပမာသူကြီးရေးကြတာပါလေခုနပြောတဲ့အတိုင်းပဲเนาะဒါတော့အထူးမဟုတ်တော့ဘူးเนาะဥပမာရေးကမှပြတော့เนาะအဲကြောင့်မလို့အတတိပြောရင်ဒီထဲမှာဘဇဝတိကတို့မောဟလောဘပြီးတော့ဒေါသဒုက္ခပြုတာအဲ့ဒီလိုပါတယ်မှာမောဟကိုဘာလို့ခေါ်လို့အဝိဇ္ဇာလို့ခေါ်တာလောဘကိုဘာလို့ခေါ်လို့တဏ္ဏလို့သုတ်တံမှာခေါ်ပါလေအဝိဇ္ဇာနဲ့တဏ္ဏအဝိဇ္ဇာတဏ္ဏဆိုတော့ကြားဘူးလေဘယ်မှာလို့ပရိသတ်သုံးပါးဟောလာဒွေးဘူးလားလို့ပရိသတ်သုံးပါးသန္တရာစက်ကြီးရဲ့လေကြီးရဲ့အကြောင်းရင်းကနှစ်မားရှိတယ်သူကြောင့်လေလားအဝိဇ္ဇာကြောင့်လေတဲ့အဝိဇ္ဇာဆိုတဲ့မောဟကြောင့်တဏ္ဏဆိုတဲ့လောဘကြောင့်အဝိဇ္ဇာတဏ္ဏရှိနေရင်တန္တရာဆက်ရလင်းပဲတန္တရာကြီးကမလွတ်နိုင်ဘူးဘုန်းကြီးတို့ခန္ဓာအစ်တရားဆက်ကဆက်ကဖြစ်နေတဘောပြီးတဘောတဘောပြီးတဘောဖြစ်နေတာဒီသူကြောင့်လို့မောဟနဲ့လောဘကြောင့်ဟုတ်ကဲ့ဒီနှစ်ပါးပြုတ်ပြီဆိုရင်မောဟနဲ့လောဘပြုတ်ပြီကင်းပြီဆိုရင်တန္တရာဆက်ရကပြတ်ဤဘယ်ကြမှာကင်းမှာလို့ယဟန္တာကြီးဖြစ်ပါကင်းမှာလိမ့်မယ်အရတမေအရတဘူရရင်တော့မောဟလည်းပြက်ပေလောဘလည်းအပြက်ပေတဲ့အတွက်ကျင်းသွားတယ်ကျင်းသွားတဲ့အတွက်တန်တရာဆက်ရဲ့ဇိမြစ်ဒီအခြေဖြစ်ဒီမရှိတော့တဲ့အတွက်ဥက္ကလာရှေ့ပြီးဆက်ပြီးခန္ဓာမဖြစ်ခန္ဓာမဖြစ်တဲ့ဖြစ်ဘာလို့အိုရမှုနာယမှုပေယမှုဒုက္ခတွေရှိပါတော့မလားမရှိတော့ဘူးဒါပေမဲ့ဘုန်းကြီးတို့တွေမှာတော့ဘယ်နဲ့လို့လောဘလည်းရှိဤအဝိဇ္ဇာလည်းရှိဤတဏှာလည်းရှိဤဆိုပါတယ်မလားเออเสียเลยอุ๋มเอ้ตาตาจิบลาชิบ่มีดูหอกล่ะตบอบี้ตัวขันธาริโลจินเลยบดวาโลจินน่ะโตนาโลบาก็โลจินเลยโลจินตนาเนี่ยซ้วยแต่หูบုံดีบုံหน้าบုံนี่โลจินเลยตนาเนี่ยซ้วยทาเลยตนาเนี่ยซ้วยทาได้ไอ้บုံนี่อภิธิขันธาริเนี่ยไม่ผิดอ๋ออภิธิโหไม่เหมือนอ๋อตัวพุ่งน่ะโหมอหาพุ่งน่ะเลยพุ่งน่ะโตขันธาริโลจินเลยรู้ล่ะโลจินก็บาลงยาขันธาริยารอขันธายะအနာဆွဲပြီးတော့ပါလေ။ဩဝါရေ၊နာယရေ၊သီယရေ၊ဒါကသမျိုးကြဖြစ်နေကြ။ဒီကြထဲမှာပူရဆွေးရငိုကြွေးရတာတွေလည်းဟောတဲ့ဥပ္ပေတိဖြစ်ရမှာ။ခန္ဓာကြောင့်ဘာလို့မှာတော့အဲဒီလိုဒုက္ခတွေရောက်တာ။ခန္ဓာရလို့ပါလို့ဒုက္ခတွေရောက်တာ။ခန္ဓာဘာလို့ရ။ဇောအဝိဇ္ဇာနဲ့တဏ္ဏ၊လောဘနဲ့မောဟကြောင့်ခန္ဓာရတာလို့မဟုတ်တာ။လောဘဒေါသဒီအကြောင်းခန္ဓာချင်းကအကျိုးနောက်ထပ်ကြတော့ခန္ဓာချင်းကအကြောင်းကိုကျင့်တာချင်းသိချင်းကအကျိုးသာဒီမြေအကြောင်းအကျိုးအကြောင်းအကျိုးတွေဆက်နေတာဒီလိုနဲ့သန္တရာကြီးတွေဆက်လာတာပါလို့ဘယ်တော့မှလည်းမရတော့ရပါမလားအဲလောဘဒေါသတွေကိုယ်ကောင်မလုပ်သမျှတော့ပါလို့မရပြီတဲ့ဆက်လက်ဖြစ်နေပါအောင်ပြီတဲ့နော်ကဲနောက်တစ်ခါကအဲ့ဒီနောက်ကသွားလိုက်မယ်ကျန်စရာကညီဘုံမှာပြောကြတယ်သဗ္ဗကုသလယောဂီစေတေဒါလည်းအဆမဟုတ်ဘူးကျုပ်ကအကုသိုလ်တွေလည်းမရှင်းတာမရှင်းလို့တရားလေးပြန်ကြည့်မောဟပါးပဲရှိတာအာဟုဒိုစိမောဟအရိကံကဘာ၄ပါးလုံးကမရှင်းဘူးလားအဲ့ဒါအမြဲရှင်းနေညသမန်းဆက်တော့မာလေးကဆက်တော့မာလို့မြဲရှင်းတာရှင်းပါလေကျေလို့
ပီတိသာနာအဓိပ္ပာယ်က၃ပါးမရှိဘူး။ဒါလေးကပီတိသာနာလေး။အဲ့ဒီ၃ပါးကျင်းဘယ်လောက်ကြည့်လို့70ပါး။70ပါးကြည့်70ပါးနဲ့ပေါ့74ပါး။အဲ့ဒီ74ပါးဒီအာဟုဒုစိတ်အမြဲရှင်တဲ့စေတသိက်74ပါးလို့ပေါင်းပြတာ။ဒါကိုပါဠိလိုဆိုတော့သဗ္ဗကုသလယောဂီတဲ့ဟုတ်လား။ဒါကိုသဗ္ဗကုသလယောဂီယောဂီဆိုတော့တရားဟုတ်ယောဂီပြောတာ။ဒါရှင်းတာဟုတ်ရတယ်နော်။အာသဗ္ဗအလုံးစုံတော့အကုသလပုံပြရင်သဗ္ဗအကုသလတော့သဗ္ဗကုသလ။ဒါအလုံးစုံတော့အကုသလမှာရှင်းတဲ့စေတသိက်73ပါးရှိမယ်။ခုနဆရာပြတယ်ဒီကဘာလို့ဆိုတော့တောက်ပြမယ်မောဟအရိကတ္တသုဒ္ဓသာဟူသောသဗ္ဗတာဒရဏသူကသဗ္ဗတာဒရဏလို့ပြောမယ်၄ပါးသာဏပိတိဒီမောဂယမသူစေပါပေါင်း၁၄ပါးဒီ၁၄ပါးဒီအမှုစုနဲ့အမြဲရှင်သောစေအကြောင်းမို့လို့ပါဠိကျင့်ခဲ့လို့ဆံမြမောဟနဲ့မရှင်ပိတိကုပ္ပကနဲ့မရှင်ဒီမောဂဝိသေသနဲ့မရှင်ခုနဇေယျတော့မပြတ်ဒီနေရာမှာမှတ်မှတ်တရားရောနိုင်တယ်သဗ္ဗကုသလယောဂီတစ်ချက်ပါဒီမှာတော့သဗ္ဗကုသလတာဒရဏတဲ့နော်ဒါလေးတစ်ခါကြံပြောနေတယ်သဗ္ဗကုသလတာဒရဏဆိုတာစေတိစ၄ပါးပြောတာအာဟုတုစိတ်အာလုံးနဲ့ရှင်နဲ့စိတ်ကိုသဗ္ဗတာဒရဏအာဟုတုစိတ်ဟုတ်ကဲ့အဲသဗ္ဗအာဟုတုအာလုံးနဲ့ရှင်နဲ့စိတ်စိတ်ကိုတော့သဗ္ဗကုသလယောဂီစေတိဘယ်လိုထူးတယ်ထူးဖို့မေးကြည့်ရင်ပြပြလာတောက်ကတာဒါရဏဟုတ်ကဲ့ဒီမှာတောက်ကတာယောဂီတာဒါရဏဆိုတာဆက်ဆန္ဒအာဟုတုစက္ကပါးနဲ့ဆက်ဆန္ဒယောဂီဆိုတော့အာဟုတုစက္ကပါးနဲ့ရှင်းတာဘယ်လိုထူးလို့တပ်ပကုတတာဒါရဏ၄ပါးကအာဟုတုစက္ကပါးနဲ့ရှင်းတယ်အခြားမှာဘယ်မှမရှိဘူး၁၄ပါးလို့သာလေရှင်းတယ်နော်တောပဏယောဂီဆိုတဲ့၁၄ပါးကတော့အဲ့၁၄ပါးမှာသက်သဘကုရတာရဏ၄ပါးပါတယ်။အဲ့၄ပါးကတော့အောက်ကု၁၂ပါးရောအညတမန်ရောအကုန်ရှင်းတယ်။ဒါရင်လိုကြံတဲ့အညတမန်စသည်၁၀ပါးကတော့အာဟုတုပါတပါကြံတဲ့စသည်မရှိဘူးလား။ရှင်းတယ်။ဤကဲ့သို့ထူပါလေ။ဒါကတော့သမုဘဲမေခွန်းမှာသမုဘဲမေခွန်းအနေနဲ့ပြောတာနော်။အဓိကတော့အဲပြိထားနေပေါင်းတာပေါ့။ဟောလို့သိတယ်တော့ထူသွားလိုက်အောင်။အဲ့တော့အာဟုတုသင်္ခါမမီးဘူးလား။အာဟုတုပြီးတော့ဘာလာမလဲ။ဒီလိုတော့ပါ။ဟုတ်။ဟာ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  only the text. Ahi Sikwa Vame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 .အိုက်စိတ်ကြမလို့ရအောင်ဟိုအိုက်စိတ်မမြင်လေအိုက်စိတ်ကနည်းနည်းလေးဟုတ်လားချုပ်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 ပြန်ကြိုးလဲမလိုက်ရတော့အိုက်စိတ်ဆက်ဆက်ပါအိုက်စိတ်ဆက်ဆက်ပါမှာဒီမှာဖွဲပြလိုက်တယ်ဟိုဟိုတုန်းကပြောတယ်အကုသလဝိဘက9ပါအဲ့အကုသလကုသလဝိဘက10ပါလို့ပြရမှာအဲ့ဒါကိုချမ်းစီပြတာလေတူတာမလို့အကုသလဝိဘေဆိုတာအကုသလဝိဘေဆိုတာအကျိုးအကုသိုလ်ရဲ့အကျိုးဖြစ်တဲ့စေကုသလဝိဘက်ဆိုတာကုသိုလ်ရဲ့အကျိုးဘာ၄ခုဆိုရင်ဥပ္ပကတာကုသကဝိဉ္ဇဉ်တော့ကံဥပ္ပကတာကုသဒဝိဉ္ဇဉ်ဥပ္ပကတာကုကဏဝိဉ္ဇဉ်ဥပ္ပကတာဇီဝဝိဉ္ဇဉ်ဒုဘတာကုကာဝိဉ္ဇဉ်စေယူရတာပါလားဒီမှာနောက်ပြီးတော့ဥပ္ပကတာကုသံဇန်ဇဘဥပ္ပကတာကုသတ္တနာတဘဒါကအကုသိုလ်ပြောသွားကြည့်လို့ခွန်တပါဘုလိုကပြခဲ့တာနော်ကကုလိုက်ပါကြရုပ်ကတာကိုစကုဝင်းနေဥပ္ပကတာကိုသောတာဝင်းနေဥပ္ပကကာနဝင်းနေဥပ္ပကဇီဝဝင်းနေဒုက္ခတာကိုကာယဝင်းနေ၅ပါးအဲ့ကဥပ္ပက
ကသံတိဇာယသောကတသံတိနဲ့ဥပကသံတိနဲ့ပေါင်းတော့7ပါးလို့အာရိစိတ်မှာပြခဲ့တာနော်ဒါကအာရိစိတ်မှာပြခဲ့တာနောက်ပြီးတော့ဗာကျန်သလိုအာရိပိရိယအာရိယဆိုတာဥပကသံကိုပစ္စရတဝိဇ္ဇံဥပကသံကိုမနောလဝိဇ္ဇံသောကတကိုခတိတုံပါပေါင်းတော့7ပါးရှိနေတယ်ကဲဒီနေရာပြောလို့ရင်ကအာရိစိတ်အာရိစိတ်တွေကိုကုသိုလ်ကုသလဝိပက်8ပါးအဘုတ်အဘုလာဝိပ္ပယခန္ဓာပါဘုရားရဲ့ရှင်းပါယခုနဲ့တခုတူးမနေဘူးလားသူရာတွေပေါင်းယူတယ်ပြီးပြအောင်လို့ပေါင်းအချိန်တွေ့တဲ့အခါနော်စက္ခုဝိညာဉ်ဥပိ္ပခာစက္ခုဝိညာဉ်ဒီမှာလည်းဥပိ္ပခာစက္ခုဝိညာဉ်အတူတူပဲဟုတ်ကလားသောတာဝိညာဏဝိသီဝဝိညာဉ်နံပါတ်ကဒုက္ခသောကာယဝိညာဉ်ဒါဒုက္ခကာယဝိညာဉ်ဒုက္ခနဲ့ဒုက္ခကာယကာယဝိညာဉ်မတူဘူးလားအဲဒါဝိညာဉ်စိတ်ကြီးဒီကဝိဝိဉ္ဇဉ်စိတ်ဆိုတာသက္ကဝိဉ္ဇဉ်ဆိုတာမြင်တဲ့စိတ်သောတာဝိဉ္ဇဉ်ဆိုတာကြားတဲ့စိတ်ခန္ဓာဝိဉ္ဇဉ်ကအနတ္တတဲ့စိတ်ဇိဝဝိဉ္ဇဉ်ကအရာသာတဲ့စိတ်ကာယဝိဉ္ဇဉ်ကကိုယ်အတွေ့အထိတဲ့စိတ်ဝိဉ္ဇဉ်၅ပါးအဲ့ဒီ၅ပါးတူတဲ့အတွဲသူတို့၅ပါးကိုပေါင်းလိုက်ရောရှိလို့7ပါးနော်သက္ကဝိဉ္ဇဉ်ဒီ၅ပါးရှိလို့ကိုသက္ကဝိဉ္ဇဉ်၅ပါးပါဠိလိုဆိုလို့သက္ကဝိဉ္ဇဉ်တွေးလို့လုပ်တယ်တွေးရတဲ့ကိုအဲ့တော့သက္ကဝိဉ္ဇဉ်တွေးသောတာဝိဉ္ဇဉ်တွေးခန္ဓာဝိဉ္ဇဉ်တွေးဇီဝဝိဉ္ဇဉ်တွေးကာယဝိဉ္ဇဉ်တွေးပေါ်လိုက်ပါလို့7ပါးမရှိဘူးလားအဲ့ဒီတွေးတဲ့တပါးစီဘယ်နှပါးရှိလို့5ပါးရှိလို့ကိုသူ့ကိုသူစိတ်တွေကဝိဉ္ဇဉ်စိတ်တွေဝိဉ္ဇဉ်စိတ်ကို5ပါးရှိလို့ပင်စဝိဉ္ဇဉ်စိတ်လို့ပေါ်ပေါ်လိုက်အဲ့ဒီပါလို့7ပါးကိုဘယ်လိုခေါ်မလဲပင်စဝိဉ္ဇဉ်စိတ်ဒီပြည့်တဲ့ဘာလို့အရေးရတယ်ပါလိ။အော်ပါလေ။နေ့တရားလေးမှာနောက်ဆုံးသာမန်156နော်။156မှာရေးထားတယ်နော်။အစုံမျက်နှာ။အဲ့တော့ကောက်တဲ့ကအခေါ်သိအောင်ကျွန်တော်ဟိပေးကနေနော်။ဒါကြောင့်ဒီမှာရေးထားမယ်။အထက်မှာ၅ပါးဒီတွေးပင်စဝိဉ္ဇဉ်လို့ပဲခေါ်မှာ။တွေးဆိုတာ၂ပါးဒီမှာဒီပင်စ၅ပါးရှိလို့တွေးပင်စတင်္ဂါရီ30ဒီလိုဆိုရင်ဒီစေတူတာဒီခုနဇာတိမှာပြတဲ့အတိုင်းစက္ခု2ပါးသောတာ2ပါးကာဏ2ပါးဇူဝ2ပါးကာယ2ပါးပေါင်းလိုက်တော့7ပါးအဲ့ဒီ7ပါးကိုဘယ်လိုခေါ်မလဲဒွေပိစာဝိညာဉ်7ပါးလို့ဆိုဒွေဆိုတာ2ပါး2မျိုးစီမျိုးစီပဲပိစာအဲ့ဒီ2မျိုးစီပါ5မျိုးစီ5မျိုးစီဒါဆို5နဲ့ဒီ30ဝိညာဉ်စိတ်ကိုလို့တွေးပင်စဝိညာဉ်30လို့သုံးပါမယ်ဒါကဘယ်လိုဆိုရင်30ဆိုအာယကုသလအကုသလဥပဒေက7ပါးလို့ပြီးတော့လားနောက်နံပါတ်6ပါမယ်ဩဥပိ္ခာတမ္ပတိဆိုင်ဥပိ္ခာတမ္ပတိဆိုင်မတူဘူးလားတမ္ပတိဆိုင်တူနေတယ်သူ့ကလည်းဘာလို့မလို့တမ္ပတိဆိုင်တွေးလို့သူကဟောဝါစကဝိညာဉ်တွေးလို့ဆိုဒီမှာလည်းဘာလို့တမ္ပတိဆိုင်တွေလို့သူမယ်အဲ့ဒီတမ္ပတိဆိုင်တွေကဘာထုလို့ဆိုတော့ပဋိသင်္ဍေစိတ်ဟုတ်လားပဋိသင်္ဍေစိတ်ဘသူရဲ့ပဋိသင်္ဍေစိတ်ကိုအာဟိစိတ်ရဲ့ပဋိသင်္ဍေစိတ်ကိုအာဟိပဋိသင်္ဍေ2ပါးလို့လည်းခေါ်တယ်နော်မူရင်းကဘာလို့တမ္ပတိဆိုင်တွေတမ္ပတိဆိုင်2ပါးသည်ပဋိသင်္ဍေနေတဲ့စိတ်ဖြစ်လို့ဘို့အာဟိပဋိသင်္ဍေ2ပါးလို့ခေါ်ပါမယ်နော်ဘာဖြစ်လို့လဲအကြံဉာဏ်သိရဲ့ပဋိသင်္ဍေနေတဲ့အကုသလဝိဘက်ဆိုတာအကုသိုလ်ကြောင့်ဖြစ်တဲ့ပဋိသင်္ဍေကုသလဝိဘက်ဆိုတာကုသိုလ်ကြောင့်ဖြစ်တဲ့ပဋိသင်္ဍေလေကုသိုလ်အကျိုးပဋိသင်္ဍေနဲ့အကုသိုလ်အကျိုးပဋိသင်္ဍေဒါပေမဲ့ဘာလို့အာဟိဆိုတာကဟိတ်မရှင်ဘူးဟိတ်နေရတဲ့ခုနပြောခဲ့တဲ့အာလောဘအာရောဒအာမောဟဆိုတဲ့ဖိတ်ဒီလောဘဒေါသဘောဟာဖိတ်ချောင်ပါတပါးမှမရှိဘူးမရှိလို့ပါလို့အာဟိလို့ခေါ်တာဘာလို့မရှိတာလဲခုနစစ်စစ်ရှင်းမှုကိုကြည့်လိုက်ရင်အာလုံးမှာဘယ်လောက်ရှိရလို့ညံသမားစစ်စစ်ဆက်နှစ်ပါအဲ့ဒီမှာဟိတ်ပါလားမပါဘူးနော်ပါလားညံသမားဟောအကုဒဒီဒီဟောပါတော့ပါပါတော့ဘောစလုံးလေးပါမှာတော့အဲဒီမှာတော့မပါဘူးအကုဒကပါတာနော်ဒီအာယုစိတ်စိတ်ချက်ကိုမပြောရသေးဘူးလာမရှင်းမှာနော်အဲ့ဒီတော့ဟိတ်မရှင်းလို့မို့အာဟိတ်စိတ်ဒါဥပိ္ပခာတန်ဒီစိတ်တစ်ပါးဒီပဋိသင်္ဍေစိတ်ပြောလို့ရင်ကအာဟိတ်
အာကုဒရာဝိပက်အာကုဒိုရဲ့အကျိုးပေးဖြစ်မဲ့ပုဂ္ဂိုလ်တွေဒီဥပေက္ခာတပရိဆိုင်နဲ့ပရိသတ်နေမယ်လို့ပြောတာနော်အာကုဒိုကျိုးတွေလို့ရင်ဘယ်ဘွားရောက်လဲမယ်ရဲ့ရိစ္ဆံပိတ္တာသူတကယ်ပြောတော့ဘုရားအပေလေးကိုရောက်မယ်အကုသိုလ်ကြောင့်ဖြစ်ရဆိုအပေလေးကိုရောက်မှာဖြစ်တဲ့အတွက်အကုသိုလ်အကျိုးပေးပရိသတ်တဲ့စိတ်ကဥပေက္ခာတံပရိသတ်တဲ့အတွက်အဲ့ဒီအပေလေးကသာအာလုံးဒီပဲစိတ်နဲ့ပရိသတ်နေမှာလို့ဥပေက္ခာတံပရိသတ်နဲ့ဒီပါလိမ့်မယ်တဲ့တော့ဘေတ္တတော်အပေလေးပါငရေကြကြပြိဿာပြည့်ပိဋ္ဌာပြည့်သူတကယ်ပြည့်ပြည့်အပေလေးကသာမှန်မြသည်အကုသိုလ်အကျိုးပေးဖြစ်တဲ့အကုသဝိဘက်ဥပေက္ခာတံပရိသတ်နဲ့ပရိသတ်နေနေပါမယ်နော်နောက်ပါပါလို့အဲ့ဥပိ္ပခာတန်တဲ့ကုသိုလ်ဥပဲကြတော့ကုသိုလ်ရဲ့အကျိုးပေးကုသိုလ်ရဲ့အကျိုးပဲကြတော့ပယ်ကဲကိုသွားပါမလားအပယ်လေးကိုမသွားဘူးဒုက္ခတွေကိုမသွားမယ်လူဖြစ်မယ်နတ်ဖြစ်တယ်ဒါပဲပဲလို့အာဟုဖြစ်တယ်စိတ်တွေကအာနေတယ်အာနေတဲ့ဟိတ်တွေမပါတဲ့အတွက်သူ့ရဲ့ပုဒ်တဲ့စိတ်ကလည်းအာသေးတယ်အာသေးတာကိုသူ့ကရှင်နေသေးသေးကြည့်ရင်ကြည့်လိုက်မယ်နော်အဲ့ဒီအာသေးတဲ့စိတ်လေးတွေပြိတ္တန်နေနေရတာဖြစ်တဲ့အတွက်သူ့ရဲ့ခန္ဓာကိုယ်ကလည်းအာသေးတယ်ချိုယွင်းသွားတယ်။မျက်စိချိုယွင်းမယ်နာနာနှာခေါင်းနှာခေါင်းအစသည်နဲ့ချိုယွင်းတယ်တတိကျွဲ့လူစင်မပြီးတော့ဘောလူစင်မဖြစ်တာမျိုးခုခုစိတ်ပညာရရတယ်ပါလို့ဒုစံဒရုံဆိုတဲ့ဘဝမျိုးအဲ့ဒီကိုကလေးငယ်ကြီးကဒီစိတ်နဲ့တန်းနေကြတာအဲ့ဒီကလေးကလေးစာတင်လို့ရတာမရဘူးတီချာကြောင်းလို့မှတင်ရတယ်အဲ့ဒီတကယ်အဲ့ဒီဖြစ်လို့ရှင်ဘောအသက်ကြီးမှဝတ်ပါပြီးတော့မှကားနဲ့ကျိုးတယ်ပဆိုင်ကအဲ့ဉာဏ်ရှိတယ်နော်ပရိသန္တိစိတ်ကလေးကအကျိုးအသာအဆုံးဖြစ်လာခဲ့ရင်အဲဒီဥပိ္ပခာတပိဆိုင်နဲ့ဒီပါလေဒါကြောင့်တပိကနှစ်ပါးပရိသန္တိအာယုပြန်နေနှစ်ပါးလို့ခေါ်မယ်